တရားဝင်အာယုံပြုခြင်းယနေ့တာသနာနေ့2059ခုနှစ်ခရစ်နှစ်ကလည်း2008ခုနှစ်မေလ18ရက်နေ့အော်စတြေးလျနိုင်ငံစစ်ဒနီမြို့ပီလာဘိုဂျက်ကွေအမှတ်38ဟီရဝမ်လန် ပါမိဓမ္မရိတ္တာကြီးအတွင်း၌သစ္စာဓမ္မတဘေပြည့်မြောင်ရေမမှုဆောင်ကောမတီလူချင်းမြန်မာဥစ္စာံပြိဆွမ်း၎င်းဆွမ်းအမအလှဒကအလှအမဓမ္မဒါနကုသိုလ်ရှင်အတ္တိတိတို့ဤပစ္ဆေယနုကဟကိုခံယူกาဝေယဝဆဆောင်ရက်သူတို့ဤလှူအပ်ဒါနကိုခံယူရည့်စ िय င်ချင်းပပြုလုပ်အပ်တော်မောကဝိပတနာသစ္စာဓမ္မတဘေနိညာ အလုတ်တဲ့အလုတ်ပေးအချိန်ပိုင်းအထူးတရားဆယ်ရက်တရားစခန်းပွဲကြီးဤနှစ်ရက်မြောက်သောနေ့ဤနှစ်ရက်မြောက်သောနေ့အဖို့ဤညတ်နေပိုင်းလေးနိုင်မှငါးနိုင်အချိန်တိဟောကျမ်းအပ်တော်နိဒါနဝကတန်ရုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ရုတ်ပါဠိတော်ခန္ဓာဝကတန်ရုတ်ပါဠိတော်နှင့် ဓမ္မသင်္ဂณีပါဠိတော်ဝိသုဒ္ဓိမေအထေကရာနှင့်မဟာဋီကာမဟာတတိပဒံပါဠိတော်သို့ကိုအခြေခံ၍ဟောကြားအပ်တော်အခြေခံဝိပဿနာရှုပွားနေအလုတ်သင်အမှတ်နှင့်တရားတော်ဤတရားတော်ကြီးကိုမဟောကြားသိမိမနာချမ်းချသိမိတရားပန်းရှင်ပြတော်မူသောသုံးလကတတံ တပိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာယုံပြုပြီးတော့နှမောတတသုံးကျင့်ဖြင့်ညီညာဖြပြကရောင်းလိုက်ကြပါအောင်စူးနမတတသကဝတ္တသမသံဗုဒ္ဓတ္တ နမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿဟောတိယောနာလူပါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြ ကျေဇူးတော်အရှင်အရဟံတတ္ဆူဖြစ်တော်မူသောမောဃုဆရာတော်ဖရာကြီးဉဏ်တော်ကိုဥထိမ့်မှထပြီးဟောကြံနာကျမ်းမှဖြစ်လေတော့ကြောင့်ဆရာတော်ဖရာကြီးရေတာတိကုံတော်မူခဲ့တော်မူလနပြလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖရာဗျာ จบปุสสิเตยวะสะไลจายังมูลณะเปยทิสณะคุเลกุอะลวะเมงาสนะปะเตยโกเมนะโทมะอะสนะนยามูละโวตวะเนกาละตองเปย ရှင်ရနစေဤရှိသွေကိုအလွဲ့ချက်မှဒီစေအတိသံတရာမလွကြောင့်ဒီအလုံးပဲလောက်ချီကလေးနဲ့ချက်ထားမြတ်တော်ဣရိယာပုတ်ဖြစ်စိတ်ချမ်းသာသလိုထိုင်းပြီးဟောကြားလက်တဲ့တရားဓမ္မများကို အာယုန်တပါစေမသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အလုံးရောဂိအပေါင်းသူတော်ကောင်းတို့မင်းေကဝိပဿနာအထုတ်တဲ့အစဉ်ကလေးဘုံကြီးမပြောလားပြောကြလားပြောကြတယ်တခါဝိမဿနာအထုတ်တယ်ဝိမဿနာအထုတ်တယ်ဆိုတာဘယ် ਨੇ ကနေပြီးတော့ဘယ် ਨੇ တလန်းလာလဲ ပြန်ပ like. ြ <pf unlikely> ောရအောင <pod> ်ပုတုဇဉ်းကနေအရိယာနယ်တလန်းတဲ့အလုတ်ဒီဘာလို့ပါလဲဝိမာဒနာအလုတ်ဘာလို့ပါလဲဝိပဒနာအလုတ်ဆိုတာဘယ်နယ်ကနေဘယ်နယ်တလန်းတာလဲပုတုဇဉ်းကနေအရိယာနယ်ကိုတလန်းတဲ့အလုတ်ဒီဘာလို့ပါလဲဝိမာဒနာအလုတ်အပြန်ပြန်အလှန်လှန်လဲဟုတ်လား အပြန်ပြန်အလှလှမေးတယ်ဆိုတာကမှတ်မိစေခြင်းလို့မှတ်ပါတို့ဗုဒ္ဓဘာသာတွေဖြစ်ပြီးတော့ဝိပဿနာဝိပဿနာတချို့ကဝိမှတ်တနာနဲ့သိဝေးနေတာတွေအများကြီးရှိတယ်ဗျအလွန်မတန်တနာစရာကောင်းတယ်ဘာကြောင့်လဲဆိုတော့ကိုယ်ဘယ်နှစ်ဘယ်အချိန်ဘယ်ကาลဘယ်နေရာဘယ် యోగ ာနဲ့ဘယ်လိုသိမဲဆိုတာဘယ်သူသိတလဲဟင်မသိဘူးတော့မသိတော့ဘုရားရှိခိုးတော်များကြီးကတော့တပ်ပဲညွတ်ညံတော်နဲ့ဟောတာပေါ့လေဒါတို့ယောဂီတော်ကယုံချင်လဲယုံမယုံချင်လဲနေပေါ့ ဟုတ်လားမယုံရင်လည်းဒါဘုရားပေါ်မယုံတာပဲယုံရင်လည်းယုံတာပဲပေါ့လေဒါကိုပိုင်ချမ်းနဲ့ဆုံးပြတ်ပန်ကွင်းရှိပါတဲ့လွတ်လပ်စွာဆုံးပြတ်ပါကွင်းရှိပါတဲ့လွတ်လပ်ခြင်းကိုမြတ်စွာဘုရားလည်းလူလာတယ်လို့လူလိုက်လည်းနှက်တဲ့ပါလေဟုတ်လားနော်အဲ့တော့ဘုရားကတပ္ပိညုတညာတော်ကြီးနဲ့ပြောလိုက်တာကတော့မင်းတို့ယုံခြင်းလဲယုံမယုံခြင်းလဲနေငါဘုရားတပ္ပိညုတညာတော်နဲ့ပြောလိုက်မယ်ကွာပုတုစဉ်လူတသိမ့်တေလို့သူရိတတောင်မရောက်ဘူးတဲ့ယုံခြင်းယုံမယုံခြင်းလဲဒါဘုရားပြောတဲ့ဇာတာပဲဟုတ်လားအဲ့တော့မယုံလို့မလို့ရင်ဘာလို့မယုံတာလဲ ဘုရားဘာသာခံမနေဟုတ်လားတရှင်းရှင်းလေးပဲလေတဘုရားဘာသာခံမနေခံနေလဲပဲဘာလို့ဟန်ဆောင်ပါဆောင်မဲဟန်ဆောင်ပါဆောင်ဖာတာလောကဗုဒ္ဓဘာသာဖာတိဖာတာဗုဒ္ဓဘာသာပဲဒါကြောင့်မလို့လဲပဲဒီအ widetilde ညာနဲ့မရားချလို့လဲပဲရွှေကြောက်ငွေကြောက်ရတုကြောက်ပဝါကြောက်အာနာကြောက်နှလုံးသားကြောက်အမျိုးမျိုးသောအကြောင်းအမျိုးမျိုးကြောက်ဘာသာအယူဝါဒတွေပါပြောင်းလဲသွားတာတွေအများကြီးမရှိလားရှိလား စီတယ်ပြောတော့တာဗုဒ္ဓဘာသာဆိုရင်လည်းပဲနှလုံးသားအလွန်လိုက်တိတ်မိုက်တဲ့သမီးတွေနှလုံးသားကိုအလွန်လိုက်တိတ်မိုက်တဲ့ตาတွေဟိုးဆွေ90မျိုး90ဘိုးဝေးဘီပင်လက်ထက်ကလေးကဖရာတရတန်ကယရနာမြတ်သုံးပါးကိုကိုးကွယ်စီကပ်လာပြီးကို့လက်ထက်ချာမှာအမျိုးဖြတ်တစ္ဆတ်ပေါက်အตาတွေကလောက်ထွက်ဒီလိုလူမျိုးတွေအများကြီးမရှိလားရှိလားရေအဲ့တည်းမှာတိုးတက္ကရုံမတွေနဲ့အຫນွယ်ဖြစ်တဲ့မိသားစုတွေမပါစေခြင်းလုတတိပေးသွားတယ်လုမပါဟုတ်မလား ดิโลနိုင်ငံမျိုးရောက်ပို့ကြောက်ဆရာကောင်းတယ်လို့မှတ်ပါ။ဒါပြောလို့တစ်ဖက်ကမဟုတ်ဘူးကိုကိုကိုကတာကအတိညာမရှိပဲယာင်နေလို့။တစ်ဖက်ကဒီလောက်မဟုတ်ဘူး။ကိုကိုတိုင်းကဘာအတိညာမရှိပဲယာင်နေတာ။ဟုတ်ကဲ့လားဟေးဒါကြောင့်ငင်းငါမလုံဟုတ်ပါတယ်။ဟုတ်ว่าဘာမမလာစွကျွန်တော်ဘယ်တော့ပြေးမလာကျွန်တော်ဘုရွေးနိုင်ရမလားဆိုတော့လူမျိုးကက်ကဲကဲရယ်။ဟုတ်ကောဟေးလားဟေး အဲ့လိုဝင်သွားပြီဆိုဟိုးရိုးရရကက်ဘာသာခြားဖြစ်လာတဲ့ပုံကုတ်တဲ့အခုနောက်မှရွှေနဲ့ငွေနဲ့နှလုံးသားနဲ့ဝင်သွားတဲ့ပုံကွာပူဆူတဗျာပူကြောက်စရာကောင်းတဲ့အဲ့လိုလူမျိုးတွေကအဲ့ကြောင့်တော့ဒါကြောင့်မလို့တန်ကိုတန်ပြက်တန်ကြီးတက်တယ်ထဲမှာဒု తు လိုကောင်တွေမပါစီခြင်းလို့3ပြေးတယ်လို့မှတ်ပါအဲ့လိုတော့ကြည့်ရလားဒါကြောင့်မလို့ဝိမတ္တနာရှုတယ်ဆိုတာကဘယ်နယ်ကနေဘယ်နယ်တလန်းတာလဲ ဘာဖြစ်လို့ပုထုဇဉ်တွေကနဲ့အာရိယနဲ့ကိုတလန်းတဲ့အလုကိုလှုပ်စေခြင်းနာလဲလို့မြင်ပုထုဇဉ်တွေကတည်ခြင်းကဂတိမမြဲလို့အာရိယတွေရဲ့တည်ခြင်းကဂတိမြဲလို့ဒီတရားလေးကိုတော့ဒီဘောတရားကိုမနေ့ကအကုန်လုံးနားရတယ်နော်တိရမနာတဲ့ပုံကိုရှိသေးလားအကဲရှိရင်လည်းခွေးပြနာပေါ့နော်မနာရသေးလားမနေ့ကဒီအကြောင်းနဲ့ပတ်သက်လို့အရှိကြီးဘုန်းကြီးအကျဲတို့ကမပြောလားပြောကြလားပြောကြတယ်ခင်ဗျအတိတ်တိုးခြင်းလို့ပါအတိတ်ကလေးတိုးပြီးဟောခြင်းလို့ <table> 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 တယ်လို့မြုံနေဆိုလို့ရှိရင်တော့ပဲတုတ်တက်ဆရာအကြောင်းရှိဦးမလားရေဘာမှမတုတ်တက်တော့ဘူးအချိန်တန်သေပါပဲဆိုတော့သူကခွေးတွေဝက်တွေตีခြင်းနဲ့တိပြမျိုးပတ်ဟနေတယ်ဒါကြောင့်မလို့မตีခင်မှာလည်းပဲရှင်းနေတုံးမှာလည်းလှုပ်ရှားမှုဆိုတာရှိနေရမယ်ဟုတ်လားตีတဲ့အချိန်မှလည်းပဲပြုံးပြုံးလေးနဲ့သူတော်ကောင်းတွေตีနေအောင်မကြိုးစားအောင်လားကြိုးစားမလား เอ๊ะจู <music> ้ซามายုံตันเนี่ยมาเว้ยだจ่างมะลุซันดาวะตอกิกนามกรรมนะตฤษติออมเนนะมะออมเนนะอปาทายีเหวเจกก็တော့ไม่อยู่ล่ะใช่อ่ะมะล่ะเฮ้ยยีเหวเจกก็ลิถ่าล่ะเว้ยปะส่านไปย่าดามะหมุบเว้นเนี่ยห่มน่ะมะล่ะห่มดามุดาอปาทาโยคิโรงาดีบวยานนาผิดกุผิดอ่ะมั้ยซอซ้นแจ่ฉ่าดาไม่ผิดดาผิดดาถ่าลิปะส่านไปย่าดามะหมุบเว้นเนี่ยโหงายานนาไปอ่องจิ๋มแห่ซุรดาเว้ยยีเหวเจกดาถ่าไล่ซะมาผิดดาไม่ผิดดาตู้อึลุลิဟုတ်เถอะมะล่ะจู้ซาเนี่ยมากาโก အဲ့ဒီရွယ်ချက်ကလေးထားလို့ပတ်စံငောပို့ပေးရလားတန်းငောထားရသေးလားနိုင်ရောကုံသွားလားစီပွားရောပြက်သွားလားအလကားမတင်တဲ့ရတာမျိုးဈေးစစ်မနေနဲ့ဟုတ်တယ်မလားအဲ့တော့ဘာဖြစ်လဲငါရဟန္တာပြအောင်ကြိုးစားမယ်ကွငါတောတာမှဖြစ်ကုန်ပြေးရမယ်ကွရွယ်ချက်ကနှံ့အောင်ဦးမ အဲ့ဒီဘောနိဗ္ဗာန်ရအောင်ကိုကြိုးစားမဲ့ရည်ရွယ်ချက်ကမှန်အောင်ပါတရားသွားအထုံးမှာပါရမီကြီးတာမှာမုတ်ကုတ်ဆရာတော်လေးကြွလာတဲ့တဲ့သွားအောင်မှာပါလေစနေနေ့နေ့အားလုံးလေးအားလုံးလာတော့သွားနိဗ္ဗာန်လိုချင်လို့ကိုမပါဘူးသွားအားလုံးလေးသွားအောင်မှာရည်ရွယ်ချက်ကရည်ရွယ်ချက်ကဟောမြတ်ဘာဒီမှာလဲတရားရည်တာလေးတရားစခန်းသွားဝဲအောင်မှာဘာလို့လဲအဖို့ကောင်းတုံးတဲ့သွားနိဗ္ဗာန်လိုချင်လို့ကိုမပါဘူးသွားအဖို့ကောင်းလို့သွားတာသူက နော်ခဲတရားလေးသွားထိုင်အောင်မအလကားနဲ့အလကားကုသရတာပေါ့ဟောလာဗျာမင်းဒီချောကလည်းဟိုကုသရဖို့လာတာသူကလည်းသူတို့ကအားလို့လာတာတဲ့သူတို့ကအဖို့ကောင်းလို့လာတာသူတို့ကကုသရဖို့လာတာတဲ့ဟုတ်ရဲ့လားအိမ်မားတဲ့တယောက်တည်းနေပြင်းချောက်ချောက်ကြီးတယ်ဟောအပြင်းလို့လာတာနဲ့အဲဒီချောကလည်းတရားလေးသွားထိုင်အောင်မနဲ့ဒါမှဈေးရောက်ကောင်းဟာလာဗျာမင်းမမလေးဈေးရောက်ကောင်းအောင်လို့ယာတုတိုးအောင်လို့ဆိုတော့မှအမလေးရုပ်ရှင်ကားများများရိုက်ရအောင်ဆိုတော့လာနေကြလဲအများကြီးမရှိလားရှိသလားကြီး เอ๊ะရှိလေရှိလေရှိလေအဲ့ဒါကြောင့်မလို့လူအလုံးမှတ်ထားပါအဲ့တော့ရ िय ွက်ချက်ဆိုတာကတကယ်တရားအတွဲ့တဲ့ပုဂ္ဂိုလ်ကအဲ့ဒီရ िय ွက်ချက်ကမှန်မန်သေးဘူးဗျဟုတ်လားနော်အဲ့တော့သန္တာဝတ္တော့ကိန်းနာမှာကမ္မနာသိတ္တိအ धिक တော့ရ िय ွက်ချက်ကောင်းဖို့မလုံလောက်လို့သလားအေးဒါကြောင့်မလို့ရ िय ွက်ချက်ကငါသိဒီဘွားသောတာပန်တီကိုတီရမယ်နိဗ္ဗာန်လိုချင်လို့ဆိုတော့ရ िय ွက်ချက်เนี่ยအားထုတ်ပါဗာလိုချင်လို့လေ ဒါကြဲတဲ့ချက်မဟုတ်ဆရာပြရပြောပါတယ်။အာကုသရရလို့တရားသွားအပ်ထုတ်မှဆိုတကကြွယ်မလာနေတဲ့။ဘာလို့လဲဆိုတော့ခင်ဗျားတို့ကုသရမယ်ဆိုရင်လမ်းပိရုပ်စဉ်တယ်လေကုသရတာပဲတဲ့ဒီပစီလည်းလည်းကုသရတာပဲတဲ့ဆွန်လောင်လည်းကုသရတာပဲတဲ့ခင်ဗျားတို့ကုသရဖို့တသက်ကတော့တဲ့ခါညောင်းခံမနေနဲ့တဲ့အိမ်မှာကုသရစရာတွေအများကြီးရှိတယ်တဲ့ဟုတ်လားအိမ်မှာကိုလေလည်းနာနေလည်းတကကုသရတာပေါ့ဗျာတဲ့အများကြီးရှိတာပေါ့တဲ့ခါဒီမှာကဘုံကြီးပေးနေတဲ့ တရားအလို့တင်တာတကကြွယ်ဥလာဘူးလို့မှတ်ထားတယ်။တကကြွယ်ဥလာဘူးလို့ဆိုတာမုတ်ကုတ်ဆရာတော်ဘုရားကြီးရဲ့ဆရာရင်တကကြီးနေနော်။အဲ့တော့ဆရာတို့ကတရားဟောတာဟောတာတကကြွယ်တို့ဥလာဘူးတို့ဟုတ်လား။မြန်ဦးတင်တို့ဦးအောင်ဇံဝေတို့ရန်ကုန်ဟောရင်ဦးအောင်ဇံဝေတို့ပေါ့ဗျာ။ဥတန်တိုင်းတို့အဲဒီလိုမျိုးသုံးတာ။မန္လိမဟောရဆိုလို့ရှိရင်ဥလာဘူးတို့တကကြွယ်တို့အဲဒီလိုမျိုးအဲဒီလိုသုံးတာပေါ့နော်။မန္လိဆိုတကအမနာဘုရားတို့တကကြွယ်အဲအဲလိုမျိုးတွေပေါ့။ကထားပါတော့အဲ့တော့တကကြွယ်ဥလာဘူးတို့ခင်များတို့ နေကုตุရယုံတက်သက်ဆိုရင်တော့လုပ်မနေပါနဲ့တဲ့။နှိပ်မှန်လိုကျင်လို့ဆွရင်တော့ဒီတရားအထုပါတဲ့။ဒါသူယောဂီတွေလဲဝိပဒနာအထုတာဘာလိုကျင်လို့လဲ။အဲရည်ရွယ်ချက်ကောင်းပါစေ။ဟုတ်ပြီနော်။ရည်ရွယ်ချက်မရှိတော့ဥဋ္တိချက်မရှိတော့ပုပ်ကိုရလုံလဝိရိယအလုံးမတန်မှာရွတ်တိရောရဲ့နိုင်လုံတို့ပါ nga be che ja ye phit ko pye ya ma soe zwe lon na woriya shi bi do ma chou za de pawkwa a do ma phit phit aw ngo chou za ta nit ja do ma phyu la phit la da phit la ya ma bo ta nit ta lan pagam be pye soe da bama sa ga bon ma phyu la shi na yin ge kaung maita pye yauk lu taya a thut da ba lo chin lo le neiban lo chin lo bene ga ni bene ta lan na le ara purusa na ga ariya na ta lan na ariya ga ba na myo shi le do a yin soe phit ya ma ariya ba ri ya ဒါနဲ့တောတာပံအရိယာဖြစ်ခြင်း ਨੇ ဆိုရင်တောတာပတ္တိမတ်တောတာပတ္တိဖြိုးခြင်းမျက်မှောက်ပြ óa တဲ့နိဗ္ဗာန်သည်ပထမနိဗ္ဗာန်ပထမနိဗ္ဗာန်လိုချင်ရင်မင�ရအောင်လုပ်မှားဗင�ရအောင်လုပ်မယ်မင�လိုချင်ရင်ဘယ်လိုဝိပဿနာအထုတ်မလဲအာကြည့်တဲ့ဝိပဿနာမင်းရဟောကဲ့ပြီပြီဝိပဿနာဘယ်လိုမျိုးလဲဘာနဲ့ဘာတို့အာနေတဲ့ဝိပဿနာ ਨੇ အာကြည့်တဲ့ဝိပဿနာဟောကဲ့ပြီပြီနော် ကဲကောင်းပြီဒါပြည့်အဲ့ဒီဝိပဿနာနှမျိုးမှာအာနေတဲ့ဝိပဿနာနဲ့အာကြည့်တဲ့ဝိပဿနာဖြစ်ရတာဘသူကြောင့်ဖြစ်ရတာလဲဟုတ်တယ်မနေ့ကဟောပြီးပြီဘသူကြောင့်ဖြစ်ရတာလဲဟုတ်ပြီဒါမနေ့ကတရားလေးတွေပြန်ပြီးတော့ထပ်ခါတက်ခါနာရင်ပို့ရွေးပို့ရွေးသဘောပေါက်လာလိမ့်မယ်လို့မှတ်နော်ဒီလိုရှင်းပြတဲ့တရားနဲ့တွေ့ရတာကယောက်ီလိုရှင်းပုံရှင်းကံရှင်းလို့နိုင်ယူမှတ်သားခွင့်ရတယ်လို့မှပါအာနုဒီလိုမှရှင်းမပြလို့ဆိုဝိပဿနာဆိုဝိပဿနာတမျိုးတည်းပဲကိုယ်မှရွေးချယ်ပိုင်ကိုမရှိတော့ဘူး ဝိပဿနာတို့ဝိပဿနာတမျိုးတည်းနားလဲထားတဲ့အခါကြာဒီတမျိုးတည်းသိထားတဲ့အခါကြာတော့အာဏမလည်းမသိအာဇီမလည်းမသိထိုင်ဆိုထိုင်လိုက်တာပဲသိပညာလည်းမသိပရမတ်လည်းမသိအဖြစ်လည်းမသိအပြက်လည်းမသိအရှိကံလည်းမသိအရှုညာလည်းမသိတည်တဲ့တိအတိထိုက်တာကိုဘာမှမသိပဲနဲ့ကြင့်နေလို့ရှိရင်တော့ဖရာအဘောနဲ့လွဲသွားပြီလို့မှတ်ရမယ်အဲ့တော့ဒုဒကဓမ္မတွေဖရာရှစ်ကိုတဲ့အခါကြာဖရာဂုံတော်တဲ့မှာဂုံတော်၉ဗတ်မရှိလားရှိလားအလုံးနဲ့ရကြပါလေဂုံတော်၉ဗတ်ဗားတယ်တဲ့လေ เอตทิปิโตภะคะวาอะระหังสัมมาสัมพุทโธวิสะสะสะระณังปันโนสุจิตโตโลกะวิทูอนาถระปุริตะธัมมตารัทธิตัตถาเทวะมะนุตตานังพุทธะภะคะวาอ๋อเก้ามั้ยไอ้แต่มากูหยุดตั๋วได้กုံนอโกบาได้มาวิสะสะระณังตัมปันโนรู้ไม่ป่าวล่ะป่าวครับป่าวเลยเนาะป่าวบอกแล้วล่ะ အဲဟုတ်တယ်အတိနဲ့အကျင့်ဝိစ္စာကတည်မှုစရဏကကျင့်မှုဟောဝိစ္စာကတည်မှုစရဏကကျင့်မှုဝိစ္စာကတည်မှုစရဏကကျင့်မှုတန်ပန္နာကပြေစုံတာတန်ပန္နာကပြေစုံမှုမြန်မာလိုပြောရင်အတိအကျင့်နှစ်ပါလုံးနဲ့ပြေစုံရမယ်ဒါပြည့်တီမှာကျင့်ဒါပြောတာပဲဝိစ္စာတည်မှုစရဏကျင့်မှုတီပြီမှာ တိပိမတိပိမတိဘာတွေသိရမလဲခန္ဓာအายရဏဓာတစ္ဆာပရိစ္စသမုပ္ပါအရှိကံအရှုညံပညာပရမသမထဝိပဿနာအဖြစ်နဲ့အပြဲဒါတွေနားလည်ရမေတိုးကြရလားအဲ့ဒါကိုဘောကျတို့ဝိတုဒ္ဒီမဲ့အထက်ကရာကိခဝိတရဏဝိတုဒ္တိပညာသုံးပါးခန်းရဲ့ညာတပညာကမ္မဘာပြောထားတယ်ဆိုရင် တိတ so um ံတ ha uh e ိတံဓမ္မနံပစ္စัท္ထလက္ခဏာတ္တလက္ခဏဝเตနပဝတပိညာညာတပริญญาနာမဒါပါဠိမြမလူပြောရင်နဲ့မင်းတို့ဝိပဿနာရှုတော့မယ်ဆိုရင်နဲ့ဖះကဝိပဿနာမရှုမီရှေ့ဖို့ चित्ता चित्त မီလိုကြီးကိုရှုရမယ်အရှိကံတရားကိုအရင်သိအောင်လုပ်တဲ့ပြောပါလေရောက်လာရှုဟက်မှတ်ဟက်ရမလို့မှねえတဲ့အရှိကံတရားအရင်သိအောင်လုပ်အောင် ဒါကြဝိပဿနာရှုတယ်ဝိပဿနာရှုလဲဆိုတာဘမရှုရတာလဲခန္ဓာမရှုရတာဘမရှုရလဲဟဲ့အဲ့ဒီခန္ဓာမတိလို့ခေါင်းရှုခါရှုခြေရှုလက်ရှုတွေနဲ့ပုံရှုပိုင်းရှုတွေနဲ့ကြပ်ပြောင်းတိုင်းတန်တန်နဲ့တတိကံတန်တန်တွေနဲ့အချိန်လေး countplot ကြာတာပေါ့ပုံတရားနေပေါ်ပြီးတော့ဘယ်ပဲနှာခေါင်းကရှူတာလည်းညာပဲနှာခေါင်းကဝင်လာလားဘယ်ပဲနှာခေါင်းကထွက်လာလားဘယ်ပဲနှာခေါင်းကဝင်လာလားညာပဲနှာခေါင်းကထွက်လာလားဝင်လေထွက်လေတော့ဘယ်တွေညာတွေယွေ့နေတာဘယ်ညာဆိုတာတခြားလားတတ်မှတ်ချက်လား တမကျမှန်သည်냐ပိညာပဲတမကျမှန်သည်냐ပါလဲပိညာပဲတမကျမှန်သည်냐ပါလဲအေးဒါကြောင့်မလို့ပိညာကိုရှုနေသည်ညဘယ်တော့မှဝိပဿနာမဖြစ်တော့ဘူးလို့မပါဒါကြောင့်မလို့ယောဂလူဟာဟိုမြေမာပြပြမြေမာနားနဲ့မြေမာစကားကိုပြပြင်းစွာပိညာ ਪਰ မသမထဝိပဿနာအချိန်간ကြကြခွဲပြမဲ့တရားဓမ္မတွေနဲ့ယောဂလူတွေးခွင်ရတာကယောဂလူအလွတ်မတန်간ကောင်းထောက်မှလို့လို့မပါ မရရ်သာသသ်ပ်ပ််ပပ်သ်ပာပပသာပ်သပ်ပ်သ်ခ်က်သ်သသပ်လပ်ပ်သ်ပ်သပသ်လ်ပ်သကတပ်သ်ခ်ပက်ပ်သကသ်ပတ်ပ်ပက်သပ်သပ်သပာသကာ်ပသသ်ကပက်ကသာပ်က်က်ပါ်။ လူတင်တိရတ္တဆောင်းထားတဲ့အရှင်မကတ္တပယဟနာကြီးကလေဘုရားကိုရှောက်တယ်အရှင်မဟာပွင့်ငါးစားတုံးကဟောယဟနာတွေတောတပန်နေအရိယာတွေဖြစ်တဲ့ပုဂ္ဂိုလ်သိမြားတာပဲဗျာတဲ့အခုအရှင်မပွင့်တော်မှုပြီးတော့ဆယ်ဝါလောက်ပေါ့ဗျာအခုရောက်လာတဲ့အခါကျတော့ဝိနိသေခပုဒေကလည်းပညာပညာပညာပြီးတော့လာလိုက်တဲ့အခါကျတော့ဟိုတန်္ဃာတွေကတော့တိုးတက်လာဗျာဒါပေမဲ့အရိယာတွေကအနေနဲ့နည်းနည်းသွားတယ်ဗျာတန်ဃာကတော့ တုတ်တက်လာတယ်အာရိယာကတော့နဲသွားတယ်အဲ့ဒါဘာကြောင့်လဲဗျာဝိနိသေကဘုဒ္ဓေပြညတ်လိုက်လို့များဒီလိုဖြစ်သွားတာလားဖခင်ဝိနိသေကဘုဒ္ဓေပြညတ်လို့များအာရိယာအဖြစ်နဲသွားတာလားဖခင်ဒါမေးတာနော်အဲ့ဒါပုံကြီးတို့တတ်ဓမ္မပတိရူပကတုတ်တန်းနဲ့ကတပတန်ယုတ်တန်ယုတ်ကကတပတန်ယုတ်တတ်ဓမ္မပတိရူပကတုတ်တန်းနဲ့အဲ့ဒီမှာအရှင်မကတပကမေးတော့ဖခင်ကဘာပြောတယ်ချစ်တာတဲ့ အဲ့ဒါငါဘုရားဝိနည်းတိက္ခာပုဒ်တွေပြညာလိုက်လို့မဟုတ်ဘူးတဲ့ဒါပြင်အရှင်မြတ်ဘယ်နဲ့ကြောက်မှာလဲဘုရားဆိုတော့တရားအစစ်ကိုတရားအတုကကွဲနေလို့မှတ်တာမှတ်တာမှတ်တာပါလေတရားအစစ်ကိုတရားအတုကကွဲနေလို့မှတ်တာတမထာນະဝိပဿနာမကွဲပြားကြလို့တမထာဘာဝိပဿနာဘာဘယ်ဟာကိုရှုရမလဲဘယ်ဟာကိုမရှုရဘူးဒါတွေကိုကွဲကွဲပြားပြားနားမလည်လို့အခုလို့ဖြစ်ရတယ်လို့ မယမ်းနော်အလုံးသဘောကြာရလားဒါကြောင့်မလို့ခေါင်ခါခြေလက်ဘဲဟာမှຈັດຈັດနန်းနတ်ကွက်ကွက်ပြပြဟဲဒါသည်ပိညာဒါသည် ਪਰ မတ်ဒါသည်ပိညာဒါသည် ਪਰ မတ်ကွက်ကွက်ပြပြနားမလည်ဘူးအဲ့လိုနားမလည်တဲ့အဲ့အတွက်ကြောင့်မလို့ရန်ရှုမှန်းရှုအကန့်ရှု ਨੇ ရှု ਨੇ ကြလို့အရိယာအဖြစ်နေရတယ်လို့မှပါတော့ကြာလားရေးဒါကြောင့်မလို့ဒုဒ္ဓကာရမန်နေပိညာ ਪਰ မတ်အချိန်간ຈັດຈັດ กั่วပြနားလဲပါတာဟိုလူမလူဒါကြောင့်မလို့ဗုဒ္ဓဘာသာပြီပြီဘယ်သူစကားနားထောင်อ่ะมั้ยဖះย่าကရမ်းကျင်မှန်းကျင်လို့ပြောသလားตีมาจินตีมาจินဒါပဲ ད་ ပြည့်ကိုเน่ดั้นတူကိုလိုလူวิปัตตนาโยคิအများအတုတ်ခဲ့တယ်ဟာကျမလည်းဘယ်စကားဝင်တာဘယ်นจิชิဘယ်စကားဝင်တာဘယ်นจิชิပြီမျောอ๋อဟုတ်ကဲ့จินสิ่งตุတင်มาเรวันตามาตาฑุบาศิตาฑุบาศဒါမှနေသားมาအောင်ဟိုခန္ဓာဘယ်นပါရှိတုံးဟာအဲ့ဒါလေလာမပြောနဲ့ แต่กายาเตอ้าโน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 ติดายลําเยอะนะจมรรคก็3นายถိုင်นา6นายถိုင်นาหาตั๋วไปตั๋วไปไอ้ปกกฎนี่โลกรรมมันอันตรายตะยาสกัณก็เปียยနေจ่ะล่ะจมรรคก็บะณแจ่งตะยาอထုတ်ไปๆฉันก็บะณแจ่งอထုတ်ด้าดาบะณคาวนน่ะตะยาก็บะณนายเสร็จไตถိုင်นาเสร็จไตถိုင်นาดาอยีตั้วดิหยอดยอနေดาขันตาเมย์ไม่มีอู အာနမေးမသိပညာပရမခွဲခိုင်းရင်သိပါမတက်ကြောက်တာဟမ်ဒီလိုလူတွေလောကအများကြီးမရှိလားရှိသလားရေရှိတယ်မြန်မာပြည်မှာအများကြီးဩစတြေးလျားမှာတောင်မရှိတာဟုတ်တယ်မြန်မာပြည်မှာအများကြီးဒီလိုလူမျိုးတွေဒီမှာတော့မရှိဘူးမလားရေမရှိပါဘူးဘာဖြစ်လို့မရှိတာတော့မဲတော့ဝိပဒနာအထုကခေါင်းမကောင်းလို့မသိတာ ဟုတ so, uh! ်တယ euh, <sometimes. laughs> you know, yup. ်အမလီကနေ့ဒီမှာသားလူကနေနေတာဗျာအမလီဇီယောင်မွားတော့ကြတာအများကြီးဗျာစုကုတိုင်းရောက်ခဲ့ပြီဘုဒ္ဓရနဲ့သွားကြည့်လာတာအော်တို့ဗမာတွေလည်းဘယ်ရောက်ရောက်ဒီလိုလူမျိုးတွေများတာပဲတီလူပဲများသွားမှာပဲနောက်ဆုံးကျတော့ဒါနဲ့ပဲဘုဒ္ဓဘာသာအမိခံပြီးတော့ဘာတိညာမှာမရှိပဲထေသွားကြတာပဲနောက်ဆုံးအပေါ်ရန်တဘဝစာတဏှာစာကလေးအပေါ်မှာတာယာမက်မောပြီးတော့ထေသွားကြတာဘယ်လောက်နှျောစရာကောင်းလဲ ตื้อยะบัวก็เลยบะหลอกตําโม้ရှိတဲ့ဘัวကိုနောက်ဆုံးจွာနိုင်လာကိုစိုက်အိမ်ပေါ့ဟာဒွန်အိနာလူကြီးဩစတေးလျாသွားတရဲဟာသေပြီတဲ့ဩစတေးလျாနေတော့မြန်မာပြည်နေငရေသွားတာနဲ့ဩစတေးလျாငရေသွားတာနှစ်ခုပဲຄວရတယ်ဒါပဲຄວရတယ်ဟုတ်ကောရလား ਈ အဲ့တော့မေးရအောင်မယ်နိုင်ငံခြားနေအပယ်သွားမလားမြန်မာပြည်နေအပယ်သွားမလားမေးရအောင် 诶เบยอันนี้อเปยตั้วมะเลยก้าวหีก้าวหีเบยก้ามาอเปยเลยบ่มาตั้วจิ้กกู้နိုင်ငံนี่แหละบ่ารู้อ่ะมะล่ะคันนาบ่อญาญอ่ะอ๋อละอะกุโลနိုင်ငံยาชายောက်เลยแหละคันนาบ่อบ่าย่างอ๋อมะล่ะเอ๊ะดีมาซะยอกกิโลญิงๆชันๆปูลุดอกอคุญียาดีเลยเนาะเอ๊ะดีมาซะปูลุดอกอลุลุลุဖြစ်ပါดีเดบ่าเปยเลยเลยซะတော့อลุมตะมาตุหาเนี่ยตุตะเลธีมะลุอกั่นละอกั่นละอกั่นละ အလလိုကိုညီညီချန်ချန်စိတ်ချမ်းချမ်းတတအလလိုကိုနဲ့မရောလားရလားရေးအေးအလွန်မတန်လွတ်လွတ်ရှာရှရင်တုံပန်းတော့အလွန်မတန်နေတဲ့နေရာဟောကောရင်လားရေးအေးအေးကဲကဲဒါပါတော့ဒါပါတော့ဟောဘုရားတို့စီမံကြတော့ဘာသာဘုရားတော်တော်လန်းသွားတာဟိုဗျာတော်လန်းသွားတဲ့အခါကျဟိုလဲကဆောင်ဒီလဲကဆောင်ရင်တုံပန်းတို့ကအနေအထားဖြစ်နေရတာဒီမှာလမ်းနေရကောင်းတယ်လေအဲ့ဒါပြောတာပါကဲကဲကောင်းပြီဒါဖြင့်ဒီမှာအေးအေးချန်ချန်ရှိတုံးလေးအခွင့်အရေးတော့နှစ်ခါပြန်မလာဘူးနော် โซระอะควญยิ้ <laughs> 2คาเปลี่ยนไม่หลอสูร่ากะลุบวะ2คาเปลี่ยนไม่อยากอูหลอเปียวดาຫນောက်ທະດີລູຕາປຽວໆປາໆມໍໆຈ ્વા ໆແນຫນີໄປເລີຍເຖີຍຫນောက်ທະດີລູຕຽ້ມືຫນະດີລູລຸບวะມືງາຫນောက်ທະປ່ຽນຍາເລີຍອຸມາລຸຫມျໍມາຫນີແນຫມျໍແລະຫມျໍບໍ່ອູຫມျໍຫ້າຄໍມາແລ້ວບໍ່ດີອູຫນໍຫມျໍແລ້ວຫມျໍດີລູຕາປຽວໆຫນີບາແດເຖີຍຫ້າເຮົາເດອັນນີ້ປຽວໆແນເຖີກແດບວາບາອົນ အဲ့ဒါပျော်ပျော်နေတေခက်ပျော်ပျော်နေတေခက်ဘယ်နှဘွားတေခက်ကြီးတော့တေခဲလို့ပြောတာမဟုတ်တေခက်လို့ပြောတာမပီကလားပီကလားမလုံးနဲ့ပျော်ပျော်နေပြီသေခက်ရတဲ့ဘွားပေါ့များခဲ့ပြီခွေးသေတေခက်တာလေးငွားသေတေခက်တာလေးဝတ်သေတေခက်တာလေးကြက်သေတေခက်တာလေးလူသေတေခက်တာလေးနတ်သေတေခက်တာလေးဂျမားသေတေခက်တေလို့ကိုမဆုံးနိုင်ဘူးဘာဖြစ်လို့ဒီလောက်သေခက်ရတာလဲအဲဘာမသီးလို့လဲ ခဏဘဘာမရောက်လို့လဲရှင်းောရှင်းလားဟေ့ဒါကြောင့်ဝိပဿနာရှုတယ်ဆိုလို့ရှိရင်ဒုက္ခနိဗ္ဗာန်လို့ခြင်းတဲ့ဆိုရင်ဘလို့ဝိပဿနာအထုပ်မဲအာကြည့်တဲ့ဝိပဿနာရဲရဲပြဘလို့ဝိပဿနာလဲဟုတ်ပြီဗျာအာကြည့်တဲ့ဝိပဿနာဖြစ်ခြင်းနဲ့သိရင်ဝိပဿနာအာမထုတ်မီးရှေ့ဖို့ဘသူရှိတာပြောရမယ် อ้างตัวใจล่ะถ้าเป็นดิจิตชิดาปโยจิเนี่ยเลยส่วนဖြုတ်ยะเมดิจิก็เลยอเจภัญญ์เนี่ยบรรณญุแล้ว62မျိုးเปาะๆอเจภัญญ์น่ะบรรณญุแล้ว62မျိုးอจินชุฏฐ์บรรณญุแล้ว10မျိုးเปาะๆบาฤฑ์ตรงเตกายาดิจิตัตตะราดิจิอุสเสดาดิจิဟောดิจิบรรณญุแล้ว10မျိုးโยกิโลสรรณตาไม่ซ้อเนี่ยเนาะพวกนี้แหละเอ๊ะๆซิๆนี่ไปแล้วมาัจฉินเล่นงั้นน่ะเปลี่ยนตะบักก็เลยเปลี่ยนมาหมอบูฮล่ะม้องทุบเลยไม่เปลี่ยนมู တော့ပြန်သိကျင်သလားယေအေးယောဂီတို့ကလည်းပုံကြီးကကြုံတုံအာရပါရကျဉ်းဆတ်မယ်နောက်ဆိုတာဘာမှမသိသေးဘူးနောက်ဆိုတာဘာမှမသိတော့ယနေ့ဒီအကောင်းဆုံးအချိန်အကောင်းဆုံးအချိန်မှာအကောင်းဆုံးသောအမျက်ဆုံးသောအလုကိုတတ်မွေးရှိရှိအလုလုသွားဖို့မလုံလာလွတ်လာယေကဲဒါကြောင့်မလို့တစ်ချက်မှပါဖြုတ်ရမဲ့ဒိဋ္ဌိကဘယ်လိုမျိုးလဲပြောပါအောင်ပြောပါအောင်ပါရုံခေကာယဒိဋ္ဌိတတ္တရာဒိဋ္ဌိဥစေဒဒိဋ္ဌိ ဒိဋ္ဌိဗန္နမျိုးလဲသုံးမျိုးပါဗျာကောင်းပြီအဲ့ဒီဒိဋ္ဌိသုံးမျိုးမှာဖြုတ်ခြင်းလည်းဆိုရင်ဖြုတ်ဤကဗန္နဤလဲသုံးဤပြောပြောဖြုတ်ဤကဗန္နဤလဲသုံးမျိုးပဲကပြောမြန်မာလိုပြောအသေးပြောအပွားပြောအဘေဖြုတ်ဟောဖြုတ်ဤကဗန္နဤတုံးသုံးမျိုးပါပြန်ပြောပါအောင်ဗายတုံးအသေးပြောအပွားပြောအဘေဖြုတ်ဖြုတ်ဤကဗန္နဤတုံးသုံးမျိုးပါအဲ့ဒါကိုဘုန်းကြီးတို့ပါဠိတော်ကဝိတုဒ္ဒီမဲ့အထက်ကတာ ကိင်္ဂဝိတရဏဝိတုတိပရိညာ၃ပါးလို့တို့ဆိုထားပါတယ်နော်အဲပရိညာ၃ပါးမှာအတိပြုဆိုတာကညာတပရိညာဟောအတိပြုဆိုတာဘာပရိညာလဲညာတပရိညာညာတပရိညာအပွားဖြုတ်ဆိုတာကတိရဏပရိညာဟဲ့အပွားဖြုတ်ဆိုတာဘာလဲလဲဟုတ်ပြီဗျာအပယ်ဖြုတ်ဆိုတာကပဟာနပရိညာဟဲ့အပယ်ဖြုတ်ဆိုတာဘာလဲလဲပရိညာဘယ်မှာ denn ၃ပါးပြောကြည့်ကြပါရအောင် nyata panya tirana panya pahana panya panya ဘယ်နှပါလဲမြတ်မလိုပြောအတိပုတ်အပွားပုတ်အပယ်ဖြုတ်ဒါဖြင့်ပညာသုံးမဆိုဘာဖြုတ်တဲ့တရားလဲဟောဘာဖြုတ်တဲ့တရားလဲဒါဖြင့်ဘာပြလို့ဒိဋ္ဌိဖြုတ်တာလုံးလို့မေးတော့ဒိဋ္ဌိပြုတ်မှဘာတိမာလဲ တော်ရပါန်တီมาတော်ရပါန်တီมาပထမနိဗ္ဗာန်ရမှာယောဂုတတရားတို့တာဘာလို့ကျဉ်လို့လဲနိဗ္ဗာန်လို့ကျဉ်လို့ဒီဘွားကတည်ပြီရင်အပိတိုင်ဘာမဖြစ်ချင်လို့ခွေးမဖြစ်ချင်လို့ဒီလိုပြောတာပုံကောင်းတယ်ဒါမှပြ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 နမလားစိနိဗ္ဗာန်လို့ကျဉ်လို့နိဗ္ဗာန်ဘာမှလည်းမသိဘူးဒါကြောင့်မလို့လဲဒုဗုဒ္ဓဘာသာခပ်ပေါပေါနေနေတာအကုန်လုံးကမဲချီဒီဘွားကအချိန်တိုင်းဘာဖြစ်မှာလဲတည်ပါဘာဖြစ်မှာလဲတည်ပါဘာဖြစ်မှာလဲ တေပြီးငရေတရိစ္ဆန်ပိတ္တအသူရကေဖြစ်ခြင်းတလားလို့မေးတချို့ကစိစသားနေဆိုဖြစ်ရကောင်းမလားဖြစ်ရကောင်းမလားတော့မဖြစ်ဘူးလေမဖြစ်တာစိစသားနေတာပဲတာအင်းအပယ်လေးပုံကြခြင်းတလားဟေ့ငရေတရိစ္ဆန်ပိတ္တအသူရကေဖြစ်ခြင်းတလားဟေ့မဖြစ်ချင်ရင်ခန္နာပါပါရအောင်လို့မေးဘာตีဖို့လို့တယ်တော်တာပန်ตีဘာตีဖို့လို့လဲတော်တာပန်ตีခြင်းလဲဆူတော့နဲ့ရမလားခန္နာပါောင်ညာအောင်လို့ရမလား ကခန္ဓာညာရအောင်လုတ်တဲ့လို့ဘာအလုပ်တဲ့လဲဝိပသနာအလုပ်ဘာအလုပ်တဲ့လဲဝိပသနာဝိပသနာကဘယ်နှမျိုးတုန်း3မျိုးပဲပြောဘာနဲ့ပါတုန်း3မျိုးပဲဒိဋ္ဌိတလနဲ့ဒိဋ္ဌိကိုအသိဉာဏ်နဲ့မခွာဘဲနဲ့ရှုတဲ့ဝိပသနာ3မျိုးပဲဒိဋ္ဌိကိုအသိဉာဏ်နဲ့ခွာပြီးရှုတဲ့ဝိပသနာ3မျိုးပဲကောင်းပြီဝိပသနာဘယ်နှမျိုးတုန်း3မျိုးပဲအားနဲ့တဲ့ဝိပသနာရဲ့အကျိုးပေးကဘယ်လိုတဲ့တုန်း ပြန so ်ပြောမယ်ကုသိုလ်ကုသိုလ်ตาရွေနေပါမยะပြန်ပြောကုသိုလ်ตาရွေနေပါမยะအခုဒီတက်မှလာတာเนาะတော်သာတယောက်မှမပါဒါပညာကြီးပဲเนาะပညာကြီးပဲဒါအဘွားရပြီးတာပုံကိုလေးဟာလားအကုံလုံးမတန့်ပညာတက်လှပါပြီဆိုတော့နိုင်ငံခြားရောက်လာတာဆိုလိုတဲ့အတိတ်ပဲက ကိုယ်တတ်ထားတဲ့ပညာနဲ့အခုသင်နေရတဲ့ပညာနဲ့တက္ကနာစီဆိုတာကိုတွောပောက်ပတော့တွောပောက်ပတော့ဒီကနေ့လေးရ၃ရက်တိုင်တိုင်ပြောနေတဲ့တရားတော်မှပြန်မေးရင်နှုတ်တွတ်နေသေးတဲ့ဆိုရင်တောတာတို့မြန်မာနိုင်ငံကတောသူတောင်သားတွေဘယ်လောက်သနာစရာကောင်းမလဲတွေးကြည့်ပေါ့ပညာတတ်ပါလို့လူဒန်းစားတောင်မှဒီတရားကိုမင်းည်းမှတ်နေရတာကဲစာမတတ်ရှာတဲ့တောသူတောင်သား ก็แล้วตนาเสียก็งดเลยงกงากงาด่าเจ้าไม่รู้พวงยาญิมาบีมาเปอเน่นณีมามาเบิรเกเตียนเสียเนี่ยญิมาญิมาม้ายเลยญิมาก็ตูรอก้องนี่ม้ายเลยห่มตําล่ะซินซาแต่เจ้าไม่รู้ปัญญาตัดไปแล้วสร้ะหลุดธรรมดีอติญญานเนี่ยมันเน่หม่นเนียล่ะแต่เจ้ายกิรตัดท่าได้อติปัญญาเนี่ยดิกะนี่ไปนี่เลยอติปัญญาเนี่ยตกันดะสิเบ้สร้ะก็ตบออกไป ตัวอะไรยอมกันงาเสียหวนมั้ยเสียหวนก็ไม่ใส่มันล้ําโผล่ล้ําก็ตะตะเสียหวนล้ําก็ตะตะฮึกก็ยินลาเอ้ยมาใส่น่ะเนี่ยลาไปแล้วมาหน่ะเต็มตัวเนี่ยกูเว้ยทุกข์หยอกตัวมาฮึกก็ยินลาเอ้ยนักงานจ้าลาๆๆตะกันน่ะเว้ยบาเปิ้ลตะบวชตะณัสาตะลาชาซ้าดาฮึกก็ยินลาเอ้ยเบดก็มามาหน่ะเต็มตัวเนี่ยงากูก็นักงานจ้าเปลี่ยนบาผิดตุงบามาผิดมะลาอูนักงานจ้าเปลี่ยนแล้วบาผิดตุงบามาผิดมะลาแล้วน้องโตลาแล้วใช่ดาเว้ย ဟုတ်တယ်လေဘာလို့မြေမကြီးပြန်လာတူထွားဘူးကတတ်တာပဲရှိတာပဲဒါပဲလေဟောတူလာတဲ့လက်တချီတူလာပြောတာမဟုတ်ဘူးအတူထွားတွေွက်လာတယ်ပြောတာဒီမဟုတ်တဲ့ဟာတွေပဲအတူခိုးလာတာပဲရှိတာပဲဟုတ်ကောလဲဟေးနာများနာသေးလားမသိဘူးအာဒါပြောဒီမှာပါလို့ကိုမိကိုပါမလို့ကိုပြောတာပဲပဲတောသွားပြန်လာမှတောတောသမားတွေသွားအတူထွားလို့ဟိုကွေးကခေါမန့်ကိုမသိဘူးအတူထွားဆိုလို့မိမ့်မတမ်းကခေါင်းချိုင်ုံရှိတာလို့သူကတော့ ఏదా ကြောင့်မလို့တို့နိုင်ငံကြီးသားမြို့ကြီးစံလေး yai လေပဲတဲ့မြို့ကြီးစံလေးပါလေအဲဒါကြောင့်မလို့ကြောင်ဆိုတဲ့တရဝါဟာတော်ရဲရောက်မှ yai နာတဲ့ကြောင်ဆိုတဲ့တရဝါလူဆိုတဲ့တရဝါကမြို့ကြီးစံမှာ yai နာတဲ့ဟုတ်ကဲ့လားဟုတ်ပါဘူးယုံလားဟုတ်ရလားဟိုးမဟုတ်တော့လို့မန္တလေးလို့မပြောနဲ့ရန်ကုန်မြို့ကြီးအခန်းချင်းကတ်နေတာမှာဟိုပဲအခန်းကတိနေတာဒီဘက်ခန်းမတီးဘူးလူမှုရေးဘလောက် yai တယ်ဆိုတာအဲ့ဒါတွေ့ကြည့်ပါ ဟုတ်ကဲ့လားပါဆန့်သွားလို့လေမြို့ကြီးဆန်လေးမြို့ကြီးဆန်လေးပို့ရိုင်းနေပဲနယ်နဲ့ဒါကြောင့်နယ်ကပုံကူတည်းရမြို့ပေါ်မှာမပြောင်းနိုင်ဘူးဆိုတာအဲ့ဒါလေးပဲလူမှုကြီးမှမရှိတာသူတို့မှဟုတ်ကဲ့လား ਈ တုံးနဲ့ကုညီမရိုင်းပေးမမရှိဘူးသူတို့မှဝေးလေးဝလာပဲရှိတယ်အများနဲ့ပေါင်းလုပ်တယ်အလုပ်ပဲရှိတယ်ပြမစူတရားရည်ဆိုတာတဖြည်းဖြည်းနဲ့ခေါင်းပါလာကြပြီအလုံးတို့ကြာရလားအဲ့ဒီတည်းမှာတို့မပါအောင်စူးစားဖို့မလုပ်လားလိုတလား ਈ အေးတာကြောင့်မလုပ်အဲ့ဒီစရိုက်တွေထူပြောလာတာဘာကြောင့်လဲ ဒိတ်တီစရိုက်တွေသူပြောလို့ဘာတွေသူပြောလို့လဲယအဲ့အဲ့ဒီဒိတ်တီစရိုက်တွေပါလာအောင်ခဏဘာဘာရအောင်လိုရမလဲအဲဒါကြောင့်အော်ဆရာတို့ကဒိုးနှိမ်လိုက်တာလို့များဆိုခြင်းတလားမဆိုပါနဲ့မဆိုပါနဲ့ဘယ်နိုင်ငံနေနေနေသေမှာမဟုတ်လို့ပြောတာပါဟုတ်ကောယလားယအေးအချိန်တန်ကိုယ့်နိုင်ငံကိုပြောင်းချင်ရအောင်မယ်ဟုတ်လားနော်ဘယ်မှာပဲမပြောင်းခင်မှာဒီမှာလဲဒီဈာကလာလဲလဲမတင်နိုင်လားတင်နိုင်သလားတချို့ကသေစကားပြောရင်စိတ်တွေတုံးတာလက်သေစကားပြောရင်စိတ်ကမကြိုက်ဘူးလားမကြိုက်လဲဒီလမ်းကသွားမှာပဲ จ่ายแล้วดิลั้นกาไม่ตื่นไม่ตื่นหรอตื่นมั้ยอะถ้าจำละอะเต็มมุอุเก็นบาอุอะมั้ยล่ะถ้าจำมะลุมานะโกขวาฉะบาต้มไม่ยะเละมานะเหมี้ยงนะโกปิดทาไลบ่หรอบาปัญญาดิตัดตัดบาป่วยดิยาๆซามาตัดมุอกอกถูกหลู่เเละสินเเต่อะต้มมะจาซาตัดเปลี่ยนเลยสิทธิ์จี้วูลหลูเมียนไดงะอ่อจินจาเเละหมัดทาอ่อเเละซาติล่ะอ่อซาติล่ะ လူမြင်တိုင်းကအဲအော်ဂျောလန်တာလို့ပြောတာလူမြင်တိုင်းကယွံတယ်လို့ပြောတာဗျဒါကြောင့်စာမတတ်မှုအခောက်တူလူတဲရှင်တဲ့အတုံးမကြစတ်တက်ပြလင်းစိတ်ကြည်ဝင်လူမြင်တိုင်းကအော့ကျင်ကြလူတကအော့နှလုံးနာတဲ့နိုင်ငံခြားပြန်ကြီးမဖြစ်တင်တဲ့တော့ကြလာဟိတချို့အောက်ချစ်လွတ်ပြီးတော့မှဖြစ်သွားတာဒီအများကြီးမရှိသလောက်ရှိလားအဲ့တည်းမှဒိုမီဒိုဖာဒုန်ညကိုမောင်တော်မာတွေမပါလာစင်းနဲ့တိမ်မွေးနူးညံ့တော့ တာကောင်းတမိကောင်းတာကောင်းယဒနာတမိကောင်းယဒနာသူတော်ကောင်းယဒနာအစစ်ကြီးဖြစ်ပါစေအာလုံသောပေါ့ရလိုက်အပျောဒီပြတ်သားပေမဲ့နှလုံးသားဟာနုညံ့ပြီးတော့အာလုံသောသူတော်ကောင်းတွေကိုအရိယာဖြစ်စေခြင်းနဲ့စေတနာနဲ့ပြောနေတယ်ဆိုတာကိုအထင် ná ထောင်ကြီးနေတိပါတယ်ဟောကောင်းရလိုက်အပျောပြတ်သားနေတာဟာဘု္ပ္ပတမအိုးကိုထုတာ၊ကွဲစေခြင်းလို့လားခိုင်ခန့်စေခြင်းလို့လားဒီတိုင်းမှပဲဗျာ ရောက်ရ고ပြက်ပြက်တသားပြောတာဝိပဿနာစစ်စစ်တိတယ်အမှန်တကယ်အစ်မန်တွေးစေခြင်းလို့ကြက်ညက်ပြီးဆုံးမနေတယ်လို့မှပါရှင်ကရှင်လားတို့ကိုနားအောင်နှိမ်ပြောနေတယ်လို့ညာထင်လားယမထင်နဲ့မထင်နဲ့အဲ့လိုထင်ရင်ကိုတက်အနစ်နာဆုံးပဲလို့မှတ်လိုက်ရမေ တော်ကြပါလားယေကဲကောင်းမင်တာပြလို့ရှိရင်ဝိပဿနာအမထုတ်မီဘု து ရှိတာဖြူရမလဲဒိဋ္ဌိရှိတာပြောဒိဋ္ဌိဖြုတ်ပြီးရှုတဲ့ဝိပဿနာသည်ဘာဝိပဿနာလဲအာချီးတဲ့ဥပဒနာအာချီးတဲ့ဥပဒနာကဘယ်ညာကိုကျေးဇူးပြုမလဲမဲ့ညာကိုကျေးဇူးပြုမလဲမဲ့ညာကဘု து ကိုမြတ်မပြုနိဗ္ဗာန်ကိုမြတ်မပြုဒါဖြင့်သူအားလုံးအမိပညီကောင်မတွေမှတ်ရမှာကဝိပဿနာဗဒမျိုးလဲပြောပါဦးဗာနဲ့ပါလုံး အရင်ကတည်းကဒုကဘယ်လိုဝိပဿနာအာထုတ်တဲ့လဲ။ဟောအာကြည့်တဲ့ဥပဒနာဖြစ်ကျင်နေဆိုဘသူရှေ့သားဖြူရမယ်။ဒါပြဒိဋ္ဌိမပြုတ်လို့ရှိရဲ့နှလုံးသားကဂျစ်ဆတ်ဆတ်။ဟောသူလိုလာတတ်တာဟုတ်ပြ။ဒါကြောင့်မလို့ယောဂီတို့ကခတ်မှမှာပြောအပ်တယ်ဆိုတာတခြားကြောင့်မဟုတ်ဒိဋ္ဌိခံမှဆုံးလို့ပြောတာ။ရှင်းကောင်းရှင်းလားဟေ့။ဒါကြောင့်မလို့ဒိဋ္ဌိကိုလည်းမခွာတတ်နှလုံးသားကဂျစ်ဆတ်ဆတ်အဝိစီမှာအောက်ကျုက။ မသား data ကြောင်းပြောလိုက်ရင်ကွက်တိပဲနားကြမလားဒိဋ္ဌိကိုလဲမခွက်တတ်နှလုံးသားကချက်စက်စက်အဝိဇ္ဈမာအောက်တုက data ပရမတ်ကိုချက်ချက်ကြီးချိန်ဝင်ကြီးလို့မမတ်တိအဲ့လိုသွားတာပရမတ်ပုံမှန်ညာငါဟဲ့လိုတဲ့နေရတယ်လို့ဒီလိုသွားတာဗျဒီလိုပြောတာတို့ကြိုင်လားယ data မလို့ တေဒီပြုတ်ဖို့ဆိုတာပိညာပါရမကွဲပြားဖို့မလုံလောက်လို့တလားဒါကြောင့်မလို့မြတ်စွာဘုရားကအေးဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကအပျော့အဆူအမူးအရာအရာခတ်သိမ်းပေါ့နော်အရာခတ်သိမ်းမှာနုညံ့ပြောပြောင်းပြီးတော့မလောကဒဏ်ကိုတီးခတ်နိုင်ဖို့အပယ်လေးပါးကလွမြောက်ဖို့ကိုကိုကိုစိတ်ချလက်ချပျော်ပျော်ကြီးနဲ့တည်နိုင်ဖို့အတွက်ခန္ဓာပေါ်ဘာရောက်လောက်ခန္ဓာနဲ့ဒါကြောင့်မလို့အရိယာတို့ရဲ့တည်ခြင်းကဂတိ မြဲတယ်ပုထုဇဉ်ရဲ့တည်ခြင်းကဂတိမမြဲဘူးဒါကြောင့်ပုထုဇဉ်ဖြစ်တဲ့ဂတိမမြဲဘဲနဲ့တေရမြရဲ့ကြီးနေကြရရမယ်ဟုတ်လားဟေ့အဲ့တော့မျက်ရည်မကျခင်မှာသူကခန္ဓာပေါ်ဘာရောက်လို့လွတ်ထားမလဲအဲဒါကြောင့်မလို့ခန္ဓာညာရောမျက်ရည်ကျเสียလုံမလားဟေ့ကက်ကက်ကက်ဒါကြောင့်မလို့အာကြည့်တဲ့ဥပဒနာဖြစ်ခြင်းဘသူရှိတာဖြုတ်ရမယ်ဖြုတ်ရမယ်ဖြုတ်ရမယ်ဒိဋ္ဌိကအချင်းချုပ်ဗနမျိုးပျော့ပါတယ်တုံတက္ကာယဒိဋ္ဌိသတ္တရာဒိဋ္ဌိအုပ်စေရာဒိဋ္ဌိ ဖြုတ်နေရလဲဘယ်နေလဲ၃နေပြော့ပါလေတော့အတိပျုတ်အပွားပျုတ်အပဲဖြုတ်ဖြုတ်နေသိင်းနေတော့ကြည့်အဲ့ဒီ၃နေမှာဘယ်နေဒီအရေးအခြေစုံလဲအတိပျုတ်ရက်ရပြော့ဘယ်နေဒီအတိပျုတ်ကအရေးအခြေစုံဆိုတော့အတိညာဏဒိဋ္ဌိဖြုတ်ခြင်းလဲဆိုရင်ခန္ဓာပဋိဆက်သမုပ္ပါနားလည်ရမယ်သင်္ချာမှတ်တာဘာနားလည်ရမယ်အေးဟုတ်တယ်ဗျာခန္ဓာပဋိဆက်သမုပ္ပါနားလည်အောင်လုပ်ခန္ဓာပဋိဆက်သမုပ္ပါနားလည်ခြင်းရင်စာပဋိဆက်သမုပ္ပါကိုလေ့လာ ပါလည်လာမယ်စာပိรสသမုတ်ပတ်ကိုလည်လာတချိ आ, ု့อ่ะอ้อมิเดลิหาตะยาอุทุตาเวติปริเสททะบုတ်ปัดติน้าแลโหหลูนิติล่ะเด้ตะชั่วก็ပြောเลยเนาะหลูนิติล่ะถ้าไม่หลูหลอกป่าวเด้ดิอวัยนี่ตัวาตะยาไว้นทัวมาป่าวปาญาณเนี่ยถ้าดิไม่หลูป่าวเด้ลุบิเตเนาะอ้ายดอกพ่อนี่กะบาပြောเฉินเลยติพระยาโกเวมุตติทามาเวเนาะ ဘုရားပုဏ္ဏမုဗိဒကတဲ့တို့အလုံးတကာဓမ္မနဲ့တို့ဗုဒ္ဓဘာသာပြန်ပီပေါ့လိအဲ့တော့သူ့အိမ်ကိုအင်တီနိုင်ငံခြားမှာဆိုလို့ရှိရင်လည်းသူ့အိမ်ကိုအင်ဆိုလို့ဒါဗုဒ္ဓဘာသာပြီပြဖျားရဥဒ္ဒတကစီရတော့ရုပ်ပွားတော်လေးတွေအိမ်မှာခုလိုရုပ်ပွားတော်လေးပြင်ပြီးတော့မပူစော်ဘူးလားဟဲ့ပူစော်ကြတယ်ဥတိုင်းဥတိုက်ကြတယ်ပေါ့နော်အဲ့တော့ပူစော်ဥတိုက်ကြတော့ကြတဲ့အခါကြတော့အဲ့လိုပူစော်ဥတိုက်ကြတော့ပြီဆိုလို့ရှိရင်ကတော့တော့မယ်ဆိုရင်ဟိုတက်နိုင်တယ်တက်နိုင်တယ်လို့ပေါ့လေဆရာတော်လေးတွေပြင်ပြီးတော့ဒီအော်စတြေးလျားမှာရောက်နေတဲ့ဆရာတော်နှစ်ပါးသုံးပါးသတ်တရားပြနေမှာနော် သသခတ်သသတပမလသရတသတအတတတတနတ်ကတပကသပမမတသသမရတပ်နသပသခသသပက်ရတပပအတတတရသ်ရသသတ်သမ်။ Tak pali, ni malu juga. Ajaum siye, ajaum sihme. Ajaum di perhisa, ajaud di tamau pak. Paulaido perhisa tamau pak. Ajaum siye, ajaum sihme. Ngadi ajaum sihbi, ajaub jero. Ajaum curi na tandaral lebongu. Ngadi kau suam suam niato aje mien tiga ini. Tapi ajaum di perhisa, ajaud di tamau pak. Tapi perhisa tamau pak na lede, perhisa tamau pak koti de. Ajaum curi lo, terus jual apa? ဟုတ်ပြီနော်တန်တရာလေပုံကငါတိတဲ့တပ္ပမာတခွန်နောက်တခါပါပြောတယ်ရတဟဝေပါတုဘုညိတမအာတာပြိတော့ဆရာတော်ပြမနတ်တာအာတတကင်္ခဝပေရတိတ္တပါရတောခယံပစ္စယနာအဝိ द्धि နမနှစ်ပါဠိနမနှစ်ကာတာပါပြောတယ်အကျောင်းချုပ်ရဲ့အကျိုးချုပ်ပဲပြောပါတယ်လေအကျောင်းချုပ်ရဲ့အကျိုးချုပ်ပဲတန်တရာချုပ်ပုံကလည်းငါတိညတ်တော့ချင်းတင်တိပထမတစ်ကအကျောင်းဖြစ်ရဲ့အကျိုးဖြစ်မယ်တန်တရာလေပုံကိုတိတယ်ကွပြောတယ်နော် နမနက်ကအကြောင်းချုပ်ရဲ့အကြូចုံမဲ့တန်တရာချုပ်ပုံကိုငါတိ í တိလေပုံတိတယ်နှစ်ချုပ်ပုံတိတယ်ဟုတ်ပြီနော်လေတုံးကလည်းအကြောင်းအချုပ်ချုပ်သွားတယ်လေအကြောင်းချုပ်အကြောင်းဖြစ်လို့အကြုတ်ဖြစ်တယ်အကြောင်းချုပ်လို့အကြုတ်ချုပ်တယ်စုံလိုက်နော်ပြီးတော့ဘုရားကပြောတယ်လေနမသုံးကာတာယဒါဟာဝေပါတုဘုညိတမအာတာပိနောဆရာတော်ပြမနတ်တာဝီရူပယံတိတ်ထတိမာရတင်နာသူရိယောပါဩပါတယမန္တလေးကပဋိဆက်တော်ပါနားလည်လို့ငါဖရားဖြစ်တယ်ကွာ หาပြောတာပဲဒါဖြင့်တရားအထုတ်တဲ့ပုဂ္ဂိုလ်ပြိဿတ်သမောပတ်တီးဖို့လုံးမလို့မလို့ရပါဘူးမလို့ယင်ထားပါလိုက်တော့တချို့ကနားမလဲဘူးဒါကိုဟာပြိဿတ်သမောပတ်မလို့ပါဘူးတဲ့ဟာပြိဿတ်သမောပတ်ဆိုတာကတောတောင်ယင်မြေအကြောင်းပြိဒကသမောအကြောင်းပြောတာမဟုတ်ဘူးဘု दू အကြောင်းလဲခန္ဓာအကြောင်းဘု दू အကြောင်းလဲယေ တဒံဖယကဒါလူဖြစ်မှဆိုတော့နောင်လာနောက်သားတွေဒီလူဖြစ်မှဆိုလို့ပြောသေးတယ်ထပ်ပြောသေးတယ်အင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တိခန္ဓာပတိပတ္တမေဝတိနိဗ္ဗာန်တဲ့ဒီခန္ဓာအကြောင်းနားမလည်းနဲ့ဘသူတယောက်မှနိဗ္ဗာန်မရဘူးကွာတဲ့ရှင်ကရှင်လားဟားဒါပြေတို့ကတရားထိုင်ပြီးရောလို့လုခဲတယ်တရားထိုင်ပြီးတာပဲဓာရီနားလည်းစရာမလိုဘူးဒီလိုထင်ခဲ့တာဟုတ်ကောင်းလားဟင်ဒီအထင်မျိုးကယောဂီတို့ပုံကြီးတို့ဟိုနိုင်ငံခြားရောက်နေပုံကုတ်မပြောနဲ့ ပြမတဲ့ကမြမပြတဲ့ကလူတွေကိုဒီလိုအသိညာမရှိတဲ့လူတွေဒုနဲ့ဒိအများကြီးမယုံမဲကြီးဘီကွေကိုကိုက်ဆွေကိုမျိုးစီပြန်ပိုးကြည့်အောင်ဟဲ့တော်သေးတယ်နာကြပို့လာလို့ဒုနာတယ်ဒါလာအောင်မဟိုကနေပို့လိုက်တော့လည်းဟာတော်သေးတယ်နော်ဒီတရားလေးတို့နာလို့ဒီလိုလာလာပဲနောက်ဆုံးကြလို့ကြည်နေပါဒီကွေကပြန်ပြီးတော့မှဟိုဘန်ကောက်ကနေဟဲ့အဲတို့စီရလူတွေပို့အောင်မပဲဆိုပြန်လေလာလိုက်မှကြည်နေ ကိ <laughs> <laughs> ုရရပေါကြီးလိုဟောတဲ့ကိုရတကဘာလုံးကိုပြန်တော့တန်တန်ကဟိုတန်ကဟိုတန်ကဒီတန်ကဟိုတန်ကဒီတန်ကပုတ်လိုက်ပုတ်နေကြတာပဲကိုရကြီးကအကုန်နှံ့ပြန်ပုတ်နေကြတာပဲအဲ့တော့ဘာပဲပြတ်ပြောသူယောဂီတွေမှာအနှစ်တာရာတိွက်ွက်အကူရပြီဟုတ်လားဂါတာ၃ခုပေါကြီးအလွတ်မှမပြောဘူးအချောင်းပြည့်ရအချို့ပြည့်မလုံငါတိဤတစ်ချက်အချောင်းချွတ်ရအချို့ချွတ်မလုံငါတိဤနှစ်ချက်ဒီတန်တရာလေပုံတန်တရာချုပ်ပုံပိုင်းပိုင်းနဲ့နဲ့တိလို့ငါဖရះဖြစ်၏ဟူ၍ဝန်ခံ၏ ခယာဖြစ်တ oh, um ာဘာနားလေလို့လဲပရိသတ်သမုတ်ပနားလေလို့သူယောဂီတွေလဲတော့တာဗျတီကြရင်ဘာနားလေအောင်လုပ်ရမလဲပရိသတ်သမုတ်ပနားလေအောင်လုပ်ရှင်မလားပရိသတ်သမုတ်ပနားလေခြင်းအပြင်ဘာကျေစုများမလဲတစ္ဆာတိမဲ့ဟောလာပြီဘာတိမလဲဟေးဘာတိမလဲတစ္ဆာတပြည့်တစ္ဆာတိဖို့နိဗ္ဗာန်ရဖို့ရပဋိဆက်သမုတ်ပအကြောင်းအကျိုးဒီအခြေခံအကြဆုံးလို့မှတ်ပါရှင်မလားဟေး ตัดจ๊ะมะลุสาปฤษัตตมุบัติอฉีกันเนี่ยเด้มัดทํามาล่ะสาปฤษัตตมุบัติบาเลยสิไม่ใช่ครับเบยอยากจ้องฉีกกันแห่นิพพานอยากจ้องฉีกกันที่มาสิ่งสะตินเทศน์ต่างเตจาเด้เบยอยากจ้องฉีกกันแห่นิพพานอยากจ้องฉีกกันถ้าဖြင့်สาปฤษัตตมุบัติอฉีกันมัดดาสาปฤษัตตมุบัติสิเบยอยากจ้องฉีกกันแห่นะอะนิพพานจ้องฉีกกันถ้าဖြင့်อฉีกันก้าวหน้าอภิรมย์ไม่อยากหรอกล่ะ အဲ့ဒါခန္ဓာပရိစ္ဆာဓမောပဒ္တိအပြေမှခန္ဓာပရိစ္ဆာဓမောပဒ္တိဘယ်ရောက်ချောင်းအပြေမှလဲဟာမျက်လုံးကိုရှင်းနေအောင်ကြည်ထားဘယ်ရောက်ချောင်းအပြေမှလဲအပြေမှရတော့အမားအယူဒိဋ္ဌိမစင်လားစင်မလားရေဟာဒီမှာဒိဋ္ဌိတို့မျိုးစင်တာစင်မလားရေဒါပေမဲ့အမှန်မြင်တော့အမားအယူစင်တဲ့အမားအယူဒိဋ္ဌိကိုအတိညာနဲ့ခွာပြီးရှုတဲ့ဥပါဒနာကြီးတဲ့ဥပါဒနာအကြီးတဲ့ဥပါဒနာဘယ်ညာကျေစုပြူ မဉ္ဇဏ်ကိုကျေဇူးပြုမဉ္ဇဏ်ကဘုဒ္ဓကိုမြတ်မောပြုနိုင်မန်ကိုမြတ်မောပြုရှင်တော်ရှင်ရလားအားလုံးသဘောကျကြရလေဒါကြောင့်ဘုန်းကြီးလေးအခုဆက်ဒီနီမှာလာပြီးတော့တရားဟောတော့ဒီပရိသတ်ကြီးကိုကြည်ပြီးတော့လေဘုန်းကြီးဘာသွားတရိယာလဲဆိုဘုန်းကြီးတို့ရဲ့အနန္တတခင်ကျေဇူးရှင်အသွေးတော်အသားတော်အယိုးတော်ကဓာတ်တော်ကြအောင်ကြည်တော်မူသွားတဲ့ကျေဇူးရှင်မုတ်ဂုတ်ဆရာတော်ဘုရားကြီးရံကုန်မြုပ်ဥဒ္တန်တိုင်းတိုင်းမှာ ၄ရက်ခົນລະ62ခုနှစ်ရန်ကုန်မှာပထမအုပ်ဆုံးဟောလိုက်တဲ့တိစ္ဆာဓမ္မတပင်တိစ္ဆာညံကိစ္ဆာညံကတ္တညံမှာဆရာတော်ဘရားကြီး၄ရက်နေကနေတော့၁၄ရက်နေအထိဟောသွားတာ၁၁ရက်ကျားတယ်အဲ့ဒီမှာဟောသွားတဲ့တရားတွေကိုနာကြလိုက်တာပြိတက်ဒီလောက်ပဲရှိတယ်ဒီလောက်ပဲအဲ့ဒီကနေပြီးတော့မှရန်ကုန်မြို့မှာတရားပြန်ပွားထားလိုက်တာနဲတာမဟုတ်ဘုန်းကြီးလေးဒီပြိတက်ကိုကြည့်ပြီးတော့မှဩဖြစ်စဉ်ကိုက်ပြီလို့ စီရတော်ဘုရားကြီးရန်ကုန်မှာတစ္စာတာသနာစပြုလုံကလူတလောက်ပဲရှိတာပဲလို့ဟုတ်လားလူတလောက်ပဲရှိတာပဲဆိုတော့အော်ဒါလည်းပဲတို့စတေမီမြို့မှာတို့ဩစတြေးလျားမှာတစ္စာတရားတွေပြန်ပွားဖို့အတွက်ဒါအခြေစပြီးတော့ခိုင်ခန့်မှုရတဲ့ဒါမူရင်းကျသွားပြီလို့တဘောပေါက်ပြီဘုန်းကြီးတော်ကဝမ်းမြောက်ဝမ်းသာဖြစ်တယ်အားရှိတယ်ဟုတ်လားเนาะဗမာပြည်မှာလူတပေါင်းကြော်ဟောတာအဲအဲ့ဒါတလောက်မဟုတ်ဘူး ပါတဲ့တိဗီသားလူကိုခေါ်ရတဲ့မသိသေးတဲ့လူကိုခေါ်ရတာဘုန်းကြီးတို့တည်းလဲကုသို့ပုံမရောက်လာရလားယောဂီတို့တည်းလဲပို့ပြီးတော့မှကုသို့မရောက်လာရလားဓမ္မပါရမီအတိတ်လည်းမဖြူလာဖြစ်သလားရေဘာဖြစ်လို့လဲရှေ့ပိုင်းကထန်ခဲ့တဲ့မြန်နေနဲ့ရှော့ဟောနေရတာရှေ့ပိုင်းကခက်ပြက်ပြက်ပြောခဲ့လို့ဟိုတချို့ကရှေ့ပိုင်းခက်ပြက်ပြက်ပြောတာကစိတ်ထဲတနည်းဖြစ်နေတာငါတို့ပြောရဲတာငါတို့ပြောရဲတာပုထုဇဉ်ကစိုးခြင်းဆူတာဗျပြောယုံရတာမဟုတ်ဘူးဒါပေမဲ့ယောဂီတို့တရားထက်တာဘာလို့ရှင်တို့လဲ မိမ့်မှလိုချင်းဗဉဏ်ရအောင်လို့မဉဏ်ရမဉဏ်လိုချင်းဘလုဝိပဒနာအထဟဲ့အာကြည့်တဲ့ဥပဒနာပြခြင်းဘု து ရှိတာပြဟဲ့ဒိဋ္ဌိပြုတ်ခြင်းဘာနားလဲအောင်လို့ခန္ဓာပရိစ္ဆသမုပ္ပနားလဲအောင်ခန္ဓာပရိစ္ဆသမုပ္ပနားလဲခြင်းစာပရိစ္ဆသမုပ္ပကိုလေ့လာစာပရိစ္ဆသမုပ္ပသည်အခြေခံမပြောချောင်းအခြေခံလဲခန္ဓာပရိစ္ဆသမုပ္ပသည်အပြီမှန်မပြောချောင်းအပြီမှန်လဲအမှန် အမှန်အမြင်မှန်ရတော့အမှားယူဒိဋ္ဌိမစင်ဘူးလားအမှားယူဒိဋ္ဌိကိုအတိညာနဲ့ခွာပြီးတော့မှရှုတဲ့ဥပဒနာသည်အာချိတဲ့ဥပဒနာဘယ်ညာတည်သူပြုဘယ်ညာတည်သူပြုမဉ္စံကဘယ်သူကမြေမောက်ပြုဧကောဓမ္မနောက်ဆုံးကြိုက်တာဟောတရားကတော့လမ်းကြောင်းကတည်းလိုတဲ့နေရမယ် ရှင်းကောင်းရှင်းလာလေဒီလိုအချိန်간တတ်တတ်နားလည်ပြီးပြီဆိုရင်ခန္ဓာပေါ်ဘာရောက်အောင်လုတော့မလဲညာရအောင်လုလုရင်းကနေဘာတို့ပြောရအောင်မလဲဒဲဒိပြောရအောင်မဲဒါကြောင့်ခန္ဓာပရိဆက်သမောပနားလည်ချအောင်လုကြပါစို့ဆိုတော့ဝိပဿနာအစပဲကလည်းအာနာပါနဝိပဿနာအစပဲကလည်းပြန်ပြောမယ်ဝိပဿနာအစပဲကလည်းအာနာပါနဒုဒကဓမ္မတွေကလုပ်ငန်းကလည်းတိတ်မြန်းအဲ့တော့ဘုန်းကြီးတို့မနေ့ပိုင်းကြလည်းမနေ့ပိုင်းနဲ့တန်းနဲ့ပရိဆက်သမောပတန်န်းကြီးပူချာ အပကကရ်ပာရကာာသာ်သာတက်သ်တက်ကပ်သ်ပ်ကသာ်သပ်ပသ်သပ်ပ်မက်သာက်ခ်သ်သပ်ပ်သ်ပာ်သ်ပပသော်သ်သကရသ်က်ပာခ်သသာ်လ်ပ်လ်က်သမာမ်ကမာက်ပ်ပ်သကတ််ပ်ပ်အပ်။ အနပနဆိုတာဝင်လေထွက်လေပြောပါလေဝင်လေထွက်လေဆေးဥစ္စာတို့ပြီဝင်လေတီးထွက်လေတီးဒါထုံးစံတိုင်းလုတာပေါ့နော်ဝင်လေဝင်လာရင်ဩော်ဒါဝင်လေပါလားလို့သိပေးလိုက်ထွက်လေထွက်သွားရင်လည်းထွက်လေပါလားလို့သိပေးလိုက်မမှန်ရှူမမှန်ရှိုက်လုံးမရှူနဲ့ဗျာမမ ्यास နဲ့ရှာမရှူနဲ့ဟုတ်လားနော်အဲဒါလုံးမရှူနဲ့ဆိုတာကရှူရှက်ရှူရှက်မူးလက်ဒူးပြအောင်လုံးမနေနဲ့ကြွလားဟုတ်လားတရားအထုမအတင်းချနာနေမရှူလားရှည်လားရေဒါနှစ်ချီထွက်လာမှဆိုလို့ တကျဆူရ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 ဆိုတာလုံနေတယ်မရှိလားရှိလားအဲ့လိုလည်းမလုံးနဲ့အရှည်ကြီးလည်းမရှုနဲ့အရှည်ကြီးလည်းရှိုက်နေတဲ့ပုံမှန်ကလေးပေါ့နော်တူတူလည်းမလောက်ပါနဲ့တကျအတက်ကိုဆွီးကတော့အရှည်ကြီးဘူးကားမြောက်ပွေးတာလည်းမသိဘူးဆွီးကလည်းအရှည်ကြီးမှတ်တာအတက်ကိုအရှည်ကြီးရှူတာကိုမွေလို့ခေါ်တာအတက်ကိုအရှည်ကြီးရှူတာပါလေရောက်ကြတော့မွေလားလူလားဟဲ့ဟုတ်ပြီဟုတ်ပြီလူဆိုရင်လူလို့ရှုတရားထမမွေစိမ့်မပေါန့်နဲ့ တချိ <speaking> <mumbles> ု <point> ့ဟ <leaves> ာတရာ <ensemble> <speaking> းအထုတ်မှမွေစိပောက်တာရှိသေးပြ။အဲဒီကဲကောင်းမေဒါပြောလို့ဆိုဟိုအတက်ကတူတူလေးလက်လှုပ်မရှင်တဲ့တချို့ဘယ်ဆရာကတင်ပေးတာနည်းအတက်နှခေါင်းလေးပွားစီပွားစီဘုန်းကြီးကလည်းမှာဂွေရှိတယ်အဲ့ဒါနှခေါင်းလေးပွားစီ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 နာမန္တာအတက်ကတူတူလေးရှူတာကောယုံလို့ပွေလို့ကြောင်လို့အဲအားအကြာတော့အတက်ကဘယ်လိုရှူလို့တူတူလေးနှခေါင်းလေးပွားစီပွားစီပွားစီကောစေအိမ်မှာကြောင်နေမွေးတာအကဲခတ်ကြည့်ပြကြောင်လေးတွေအတက်ရှူတာမတူလားတူလားဒါကြောင့်ယောဂသူကလူလားကြောင်လား ဟုတ်ပြီကောက်ကူလူလို့ပြောတာညာလူပြောပြလိုက်ပါလားဟဲ့တဲ့စဉ်းစားနေငါကြောင်လမ်းလူလားကြောင်လမ်းတွေးညာတွေးနေလားဟေးလူလားကြောင်လားဟဲ့လူပါဗျာဟုတ်ပြီလွတ်စားမှာလူဆိုရင်လူလို့ချူတရားအထုမှကြောင်စိတ်မပေါန့်တဲ့အမှတားတရားအထုမှဟိုစိတ်ပေါက်လိုက်ဒီစိတ်ပေါက်လိုက်တွေဟိုအမှုညာဒီအမှုညာအမှုညာတွေကြောင်ကြောင်သွားတာဆရာအချိုးမကြိုက်တပိတွေအချိုးမကြိုက်နိုင်ဘူးတဲ့ဗျဟုတ်ကောရလားကြီး ဒါကြမမှန်ရှုမမှန်ဆိုင်ရှက်ရင်ကနေတော့လေဆိုတာဘာတရားလဲရုပ်တရားနှာတိပြလဲဘာတရားလဲကဲကောင်းမိတာပြပြောတော့မယ်ဝိပဿနာဝိပဿနာပြောတော့မယ်ဝိပဿနာဆိုတာဘာပြောတာနှပြံဒီခန်းစရမှာနော်နှပြံဒီအခန်းလေးစပြောမှာအဲ3လေးထပ်ခတ်လိုက်ဘာပြောလို့ဆိုတော့ပုံကြီးဟာတရားတိတ်တော့မယ်သာ9မိနစ်လောက်ကတရားကိုပြန်ကောက်ပြီးတော့ပြန်တိတ်ပြီးတော့မှပြောလို့ပြောတာရှိတယ်ဟုတ်ပလားနော်ဘာပြောလို့ဆိုတော့အေးကြီးလို့ပါရှစ်တရားနှောက်တရားကိုဆက်ဆက်မိအောင်လို့ထပ်ကတက်ကပြောရတယ်လို့မှတ် တို့ကလည်းဖတ်ခတ်တက်ကပြောမတော်ကကြတဲ့လူတွေလို့မှတ်ဟုတ်ရဲ့လား ये မမလီအချင်းလေးဟောပြီးတော့ဒကြိန်းတကာဟောပြီးတော့မှတာဓုတာဓုလည်းစုံတရားဓုရတယ်ကမှတို့ယောဂီတို့မပါဘူးဖုန်းကြီးတို့လည်းမပါဘူးယောဂီတို့လည်းမပါဘူးကိုယ့်ကိုယ်အထင်မကြီးနဲ့ဟုတ်မလားเนาะအဲ့တော့အက်ကတာဝကဥက္ကတိတင်ညူအရှင်သာရိပုတ္တလိုပုဂ္ဂိုလ်မျိုးတွေအရှင်မေါကလန်လိုပုဂ္ဂိုလ်မျိုးကလည်းပဲဖျားရှိတုံးမဲပေါ်တယ်ဖျားပရိနိဗ္ဗာန်စံရင်မပေါ်တော့ဘူးဟုတ်ပြီနော် ဒါကဝိပင်စိတညတရားကိုအကျယ်တဝင့်တိစ္ဆာတရားကိုအကျယ်တဝင့် narr ရတယ်တရားအဆုံးမှာသောတာပန်တီးတယ်ဝိပင်စိတညတာကပြရင်ပိသဝကိငါးဦးတို့လို့ဟောလာနော်အဲ့ဒီလိုပုဂ္ဂိုလ်မဟာတာဝကကြီးတွေအရှင်မကတ္တဗာတို့လို့အဲ့လိုမဟာတာဝကကြီးတွေကလည်းဘုရားဘုရားရှင်ကိုရမြတ်ကတ္တော့တရားရှိဒုံမဲ့ပေါ်နိုင်တယ်ဘုရားပြိနိဗ္ဗာန်စံပြီးတော့ရင်အဲ့ဒီလိုအရိယသူတော်ကောင်းဝိပင်စိတညပုဂ္ဂိုလ်တွေနောက်ထပ်ပေါ်လာနိုင်စေအကြောင်းမရှိတော့ဘူးသူ တို့အများဝိပ္ပစီတင်ယူတဲ့ပါနေတယ်နန်းတယ်မစိမ်းသားပါအောင်မဟုတ်ဘာဖြစ်လို့ပုံစံဒီစကားပြောရလဲဆိုဒကာကြီးအဲတချို့ကပြောတာဒီတရားတွေဘာနာနေစရာလူ tilde လေတဲ့ဒီလောက်နာနေစရာမလိုပါထိုင်မှာတဲ့အလိုလိုတည်လာပါအလိုလိုတည်ရအောင်ပစ္စေကဗုဒ္ဓလည်းမဟုတ်ဘူးသံမသံဗုဒ္ဓလည်းမဟုတ်ဘူးဝိပ္ပစီတင်ယူလည်းမဟုတ်ဩကတိတင်ယူလည်းကိုယ်မပါဘူးသူများမြောက်ပေတဲ့ဟုတ်အောင်မင်းနေအောင်တောကျလာရေး အဲ sea, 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 part, so ့လိုစာမနှံ့ပေမနှံ့စာမတက်ပေမတက်စာမကြီးပေမကြီးစာတက်ပြန်တော့လည်းအစွဲနဲ့လျှောက်ပြောနေဓမ္မဒိဋ္ဌန်ဘယ်တော့မှမတွားဘူးဆိုရင်ဘယ်တော့မှလမ်းဖြောက်မရောက်နိုင်ဘူးလို့မှတ်ရမယ်ရှင်ဝင်ရှင်လိုက်ဒါကြောင့်ဓမ္မဒိဋ္ဌန်ပြောတဲ့ဉာဏ်မှာခိုင်းတွေမူတွေကနာတွေကိုဖယ်ထားရတယ်မူတွေခိုင်းတွေကနာတွေပာလာလို့ရှိရင်ပုပ်ကိုဆွဲစန္တာကတိတွေပာလိုက်အမြင်မှန်လမ်းပေါ်ဘယ်တော့မှမရောက်နိုင်ဘူးလို့ဆုံးဖြတ်အမြင်မှန်လမ်းပေါ်မရောက်သမျှအလမ်းမှန်တို့ မျက်မှောက်ပြုအပ်သောနိဗ္ဗာန်ကိုရောက်နိုင်မလားဟေ့ဒါကြောင့်မလို့ရှင်းတင်တာကိုမလိုရမလဲရှင်းရမယ်စိတ်ဓာတ်ခိုင်မာဖို့အတွက်စိတ်ဓာတ်ခိုင်မာတဲ့အာပိစကားတွေတွန်စကားတွေနိဗ္ဗာန်ကိုကန့်ကွက်မဲ့အတူခေါ်အယူအဆတွေကိုမလိုရမလဲရှင်းပလိုက်ရမယ်ဖယ်ပလိုက်ရမယ်အဲ့ဒီလိုအပုပ်အတိုးတွေအတွေးခေါ်လေးဖယ်လိုက်ခေါင်းလားဟေ့မဟာစီမမာစီမုကုမမဟုတ်ပုပ်ကုဆွဲဂိုင်းဆွဲခနာဆွဲတွေဖယ်ထားအဲ့ဒီအဆွဲတွေရှိရင်တရားတို့မရဘူးရှင်းမရှင်းလားဟေ့ အတိကတော့ခန္ဓာပါဘာရောက်လို့လဲအဲမဟုတ်ကောက်ပါစီဆိုတာကခြေသူရှင်များကိုခြေသူဆတ်တော့အပြည့်အမြန္တမတိုက်ပြီးခြေသူဆတ်တာပါတကယ်တမ်းကျတော့ခန္ဓာပါဘာရောက်မလဲအဲဒါကိုတို့အားတလဲသည့်လိုအကန့်လိုက်ထားပြီးတော့မှခြေသူပြွားမယ်နော်ကိုတရားကိုယ်လိုကိုလိုကိုချိုးစားကောက်မေးဒါပြည့်လို့ရှိရင်တချာမှဝိပဿနာဆိုတာဘာပြောတယ်လဲလို့မေးရင်ဝိတုဒ္ဓိမတ်မဟာတိကာဆွမ်းကပริญญาတုံးမှာကဝိတုဒ္ဓိမဲအထက်ကရာအခုကဝိတုဒ္ဓိမဲမဟာတိကာ အဲ့တော့မဟာရီကဆရာကြီးကပြောပြထားတယ်လည်းလို့မေးရင်တခြားမဟိပညာတိန်ထပိတဝအနိစ္စာတိအကာရဏဝီဝိတံပတတိတိဝိပတနာအဲ့ဒါကပါဠိဟုတ်လားဟိုပါဠိတွေလည်းကြက်မနေပါသေးလက်မတ်မနေပါနဲ့เนาะမမတ်ပါနဲ့ဟိုမြန်မာလိုလေးမှတ်ရင်ကိုပဲဖုန်းကျင့်တတ်ပါပြီကဲမြန်မာလိုလေးပဲမှတ်ကြရအောင်เนาะပညာကိုခွာရွေးဗါတယ်လဲပညာအကာရောမှတ်ဒါရောမှတ်ပညာကိုခွာရွေးခန္ဓာဤဖြစ်ပျက်ကို မြင့်အောင်シュダー தி วิปัตนาแปลเปญญาโกคว뢰ขันฑาอิผิยแจโกမြင့်အောင်シュダー தி วิปัตนาแปลเปญญาโกคว뢰ခန္ဓာอิဖြစ်ရဲ့โกမြင့်အောင်シュダー தி วิปัตนา၃ချက်သေး၃ချက်သေးပညာခွာတာက၁ချက်ခန္ဓာရဲ့ဖြစ်ရဲ့က၁ချက်မြင့်အောင်ကြည့်တာက၁ချက်ဘယ်နှချက်လဲ၃ချက်ဒါကြောင့် ပညာကိ ue, ုခ no? so ွ uru, uru, po, no? ာရခန္ဓာဤဖြစ်ပျက်ကိုမြင်အောင်ကြည်ဒါသည်ဝိပဿနာရှင်းမလားယဒါပြင်ပညာကိုခွာရမယ်ပညာကိုမရှူရဘူးလို့ပြောတာပဲဟုတ်ပလားနော်ဒါပညာကိုမရှူအောင်ဆိုတာဘာတွေကိုပြောတာလဲဖရက်ပညာဆိုတဲ့နေရာမှာဝိစာမနာပညာအဝိစာမနာပညာလို့ပညာနှစ်မျိုးရှိတယ်ဟောပါဠိတော့မှာတော့ပညာ6မျိုးတို့7မျိုးတို့ဒီလိုပြတယ်ပေါ့နော်အဲ့တော့6မျိုးတို့7မျိုးတို့အကုန်လုံးလိုက်ပြောနေရင် ဟိုအလုလုမဲ့ပုံကထွေကုန်မှာပေါ့ဟိုစံမိုးရဲ့ပြန်ပြေးမဲ့အဘိဓမ္မာပြန်ပြေးမဲ့ပုံကိုဆိုရင်တော့အကုန်လုံးသိတင်တယ်ဟုတ်လားအားတို့တော့အလုလုချင်းတာဗျာအလုသမားအတွတ်ပါဗျာဆိုရင်တော့နှစ်ချက်တော့သိနုံရပြီဟုတ်ပြီနော်ကျန်တဲ့ပညာခုနာထားဟုတ်ပလားနော်အဲ့တော့ဝိသမာနာပညာနဲ့အာဝိသမာနာပညာပညာဗျာတို့လည်းနှစ်မျိုးအဲ့တော့မှအာဝိသမာနာပညာအာဝိသမာနာပညာဆိုတာဗာပြောတာတော့ဆိုလို့ရှိရင် မရှိတာကိုအရှိလို့ပြီးခေါ်ဝတ်သမုတ်ထားတာဒီအဝိစာမနာပညာမရှိတာကိုအရှိလို့ထားတာမရှိတာဟောပါလဲကဲဒါပြည့်အခုလူနာဗျမငရေတ္တိဆန်ပိတ္တအသူရကေဟောလားနော်အဲ့တော့ဒီတ దవ အနန္တထဲမှာလူနာဗျမအပယ်လေးပုံသားအပါဝင်ပေါ့နော်အဲ့ဒီတ దవ 裡面မှာဟိုသမုဒိသတ်အနေနဲ့ပဲပြောယောဂီတို့ဘုန်းကြီးတို့ကလူနာဗျမ၃မျိုးတဲ့အပယ်လေးပါးထဲမှာအပါဝင်ဘယ်တဲ့မှာဘယ်တဲ့ဘယ်အုပ်စုလောက် ਆ ပါလဲ หืมหมอเลยเม็ดแต่สะกลงกาลูเย่น่ะเย่เปมาร์เย่ฮล่ะเนาะเอ้าเบเร่มาปาเลยกุ๊กๆๆลูเย่ลูก็ตะแม่เย่ล่ะตะแม่บ่บ่เย่ๆบ่อ้ามาตะแม่แล้วตะแม่เด้อบ่มาตะแม่แล้วมาตะแม่อูบ่กุ๊กๆๆลูกูลูเย่ลูก็ตะแม่เย่ล่ะตะแม่บ่โหง่าฮะลูตะหยอกปะล้าลูก็กุ๊กๆๆอติ่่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  ကိုကိုလူရလူကအသိမပြွက်လားเออဒါလူပေါက်ဒီကောင်းမီးမိမ့်ပဲဗျာကိုကိုလူလို့တတ်မှတ်တာရဟိုလုံးတုံးလုံးတုံးနေအဲ့ဒီခေါင်းကိုလူလို့ပြောတာလားမဟုတ်ပါဘူးครับအဲ့ဒီချောချောလတ်လတ်မျက်နှာကြီးပြောတာလားမဟုတ်ဘူးเนาะမဟုတ်ဘူးဟိုဂွင်းတဲတုံးပြောနေရတာဒါဒီမျက်နှာကြီးကိုပြောတာလားမဟုတ်ပါဘူးမဟုတ်ပါဘူးဒါလယ်ပင်လာပခုံးတာမဟုတ်ပါဘူးဗိုက်လားမဟုတ်ပါဘူးကြောလား ปองล่ะดูกองล่ะฉิดตะลงล่ะฉิดบม้อล่ะฉิดบว้าล่ะฉิดจ้องเล็กๆล่ะก่มมีก๋องน่ะนี่ฉะลอดนี่ก่มมีเบหากูหลูลุပြောดาเลยแกถ้าเพียงตะครุสีเมยไล่ดอกหลูซุได้สะกะลงชื่อดีล่ะไอ้นี่ล่ะไม่ชื่อตากูอะชื่อลุกไปတော့คอบ่ตมุ๊กท่าดาติอาวุสัยสามณะปัญญาเนี่ยရှင်มนาเฮ ဒါပြင်လူဆိုတာတကယ်ရှိလားအခေါ်ရှိလားဒါပြင်တကယ်မရှိတာကိုဝိပဿနာရှုလို့မရဘူးဒါတော့ပြောတာဗျရှင်းရှင်းလင်းလင်းဒါနာမပညတ်တစ်ခါပြီးတဲ့အခါကျတော့ခေါင္ကားခြေလက်ပုံမှန်တဏ္ဍာနဲ့တတ်မှတ်ထားတာလည်းမရှိလားရှိလားဒါကြောင့်တဏ္ဌာနာပညတ်ပုံပုံတဏ္ဍာนี่ရှိတာဦးအမိနာမလူရညတ်ရပြမာရအမိနာမတတ်မှတ်ထားတာကနာမပညတ်ဟာခေါင္မဲ့ခားမဲ့ခြေမဲ့လက်မဲ့ပုံတဏ္ဍာကိုကြည့်ပညတ်တာကိုတော့ ตานธานะปิญญาอยากจะเว้ไม่มาเว้สู่แล้วมาปုံตรังกูจี้แล้วมาอัตติภาวะปုံภาวะเนี่ยปิญญาทะรากูတော့ตานธานะปิญญาဟုတ်ล่ะเนาะอะกุโลตะคูเนี่ยป้องสุท่าได้หากูปิญญาทะกูတော့ตมุหะปิญญาဟုတ်ล่ะเนาะอภเวยซีเนี่ยต่ําทะรากูတော့กณะปิญญาเตปิญญาเนี่ยหมายอีกบ่เนาะแกถ่าไล่တော့ไอ้นี่มายอกกูปิญญาหมั่นเยเบปิญญามาไม่อยู่อ่ะอู้จังล่ะดาဖြင့်မြတ်มาလူပြောมั้ยดิเดရှင်းအောင်ပြောมั้ยเนาะ กองข้าฉินเล็กก็ป่องป้ายพี่တော့ไม่อยู่หยาวะเด้บรรดาก็ပြောล่ะแลพะยาบรรดาก็ပြောล่ะแลนะผู้อยู่บาปาอยู่บาเมนสีเล่อยู่บาเล่บินอยู่บา ဘကောင်းရှိသူကခနာကဘေဘက်ကလေးချမ်းစုပါညာဘက်ကလေးချမ်းစုပါခနာကအောက်ပိုင်းရှိသူပါအထက်ပိုင်းရှိသူပါတိတိကျကျတိထားပါဝီလူလိကဘေဘက်ကဝဏလာညာဘက်ကထွက်တာလားညာဘက်ကဝဏလာဘေဘက်ကတော့ဖះရမဟောဘူးဖះတခုမှမဟုတ်ဘူးအဲ့ဒါလေး s ကြိုက်ရင်လို့ဖះဟောမဟုတ်ဘူးတို့ကြင်လားဘာသာဝါတလက်တိတီထောင်လို့သောပုဂ္ဂိုလ်တူတူရောချံဖန်ထားသောနိစနစ် ဖ ያ ဟောတာမဟုတ်ဘူးကြိုက်ရင်လောက်ဒါလှုပ်လို့အကုတုဖြစ်တဲ့လားလာမကတ်နဲ့အကုတုတော့မဖြစ်ဘူးလှုပ်ချင်လဲလှုပ်ပေါက်တချို့လာကတ်တာဗျဖျားထက်ပုပ်ကိုကိုဦးစားပေးတာလာအများကြီးဗျတို့ကြာလာရေငယ်ဒိတ်မှာจับပြဲဝန်းတန်တန်ပုံဖို့ရှုလို့ရှုဖျားကပါဠိတော်ဗါပြောတယ်လဲဓမ္မသင်္ဂနီပါဠိတော်မှာဝိပဿနာရှုတဲ့ပုဂ္ဂိုလ်သည်နိတ္တတနေစီဝသဘာဝဟောဒီပါဠိအတည့်ရဲ့ရှိတယ်နိတ္တတနိတ္တတတတ လုံးရတန်တန်ပုံဟံနမိမနီးกินစရရမယ်ဝိပဒနာရှုရင်ပုံတန်မပေါ်ဘူးလို့ပြောတာရှင်းောရှင်းလားဤပုံတန်ပေါ်ပြီးတော့မရှုရဘူးတဲ့ဒါကိုပြောတာဗျာသောပေါ့ရလားအဝိစာမဏပညတ်တိတဲ့မရှုရဘူးတဲ့ပြီးတော့32ကွဋ်ထာတ္တဟုတ်လားနစံပေမွန်ကြီးခြေတိလသည်သာယတာကြောယွယွနဲ့ခြေတိအနည်းနှလုံးတဲ့ပြင်းမြင့်သို့ဥမောအသိစသံဥနောတဲ့တူချေတဲ့ပြီးတို့ချေအစိကမြဲ့စေတိဒရနိနအစိအချင်းငယ် အမလေးခုကပြောတယ်ဟဲ့ဟောလာတော့ပြင်းနေတယ်နော်ပြင်းနေတယ်ငေါ့မီအဲ့တော့တိတ်ချမှတ်ပါအဲ့တော့ဒီမှာ32ခုထာတာကိုပုံပန်းပြီးတော့လဲမရှူရဘူးတဲ့ပုံပန်းပြီးတော့လဲဗာလေတို့ကအဲ့ဓာရီကိုရှူရှူပြီးတော့မှဝိပဒနာလုံနေကြတာတည်သွားတဲ့ပုဂ္ဂိုလ်ရဲ့ယုတ်ကလကြီးကိုဖွင့်ပြီးတော့လဲမရှူရဘူးတဲ့အရှင့်မရ ရ <mile> for ှုရင်အာကုဒုဖြစ်သလာ <worldwide> းခင်ဗျမဖြစ်ဘူးရှုရင်အာကုဒုဖြစ်သလားမဖြစ်ဘူးမဖြစ်ဘူးအာကုဒုမဖြစ်ပါဘူးဖြစ်ဘူးเนาะဒါဖြင့်ရှုတဲ့အတွက်အာကုဒုမဖြစ်တဲ့လို့ပညာကအာယုံပြုတဲ့တဲ့တမထာတော်ဖြစ်တယ်မှတ်သားဗါဖြစ်တယ်ဒါဖြင့်ခေါင္ကားခြေလက်ကိုပုံပိုင်းရှုနေသမြာတမထာပဲ32ခုထတာတာကိုအအောင်စိုက်ပြီးရှုနေသမြာတမထာပဲဒါဖြင့်ကိုစည်းတဲ့မြင်အထီးမအမမမမသိတာတော့ น่าจะไม่ใช่หรอกพี่ตมตะมันไม่มีวิปัตตนามันไม่มีเบยาชุโลชุอะคํามันไม่มีห่อก็เฮล่ะอีだจากตมตะ၏อายုန်ธีปัญญาวิปัตตนา၏อายုန်ธีปรมัตถะだจากปัญญาปรมัตถะไม่กวยลูกก็แล้ววิปัตตนาผิดกูไม่ผิดวุสร่าก็เตจาบล่ะอีเตจาบล่ะชิมล่ะอีชิมบล่ะตบเอาปอกพี่เนาะだจากไม่ทีนี้ပြောနေล่ะกะปัญญาติ32กุตตตาก็ปုံป้ายไม่รอไม่ชุยาบ่ห่อบล่ะเนาะ ဒါမရှုရမဲအဝိဇ္ဇာမဏပညာကိုပြောနေတယ်ရှုရမဲဝိဇ္ဇာအဝိဇ္ဇာမဏပညာဉာဏ်နေရာမှာတခါဝိဇ္ဇာမဏပညာဆိုတာဘယ်လိုဘယ်ဟာကိုရှုရမဲပရမတ်ဆိုတာကဘယ်လိုဝိဇ္ဇာမဏပညာဆိုတာဘယ်လိုရှုနှီးမှန်ဤအသေးစိတ်တိဘူကတော့မနဲ့ပြားမှဆက်နာကြကဲနိုင်စီသွားပြီတောချအောင်စဗျာ